ချေဂုပေဖြောက်တဲ့ချန်တော်ကိုရွတ်ဆောင်တပ်ပြီတော်ဗျာမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတံဃာအမြတ်ဆုံးယရဏယရဏမြတ်သောမနေတဝါဆရာတခင်ကျေးဇူးရှင်ဖြစ်တော်မူသော အရဏတသုမုဂ္ဂဆရာတော်ဘုရားကြီးအညံတော်အာယိမယွေရှေကုံတော်ဘုရားမရတော်ရင်တို့တော်ဘုသောအန္တတက္ကေသဗ္ဗနာမခရဝကုသိုလ်ကံစေရနာတရဗိညာဝရရကြောင့်မိမိတို့လူရှိရတောင်းတအပန်းစေအမြနုအသော ဒုက္ခခတိနှုတ်၏ချုပ်ရာသိညာငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းတရောင်း၅၀၀ကိလေသာအငြိအကျေတို့၏ချုပ်ရာငြိမ်းရာသိညာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့ကြိုးစားဆဲပွားများဆဲအားထုတ်ဆဲဖြစ်သော ဌာနတိလသမတဝိပဿနာဉာဏ်သည်လင်မြန်စွာမဉ္ဇဉ်သို့ခြေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြစေ ဟမ္ဗန္တိ ဣဒရဏေနသဟာဣဒရဏေနသဟာအထင်္ဂသမဏဂတံဣဒရဏေနသဟာဘုမောသဒ္ဓတိလံဘုမောသဒ္ဓတိလံသမာတိယာမိသမာတိယာမိအရှင်ဘယယာအရှင်ဘယယာယတပိတော်တို့သည်ယတပိတော်တို့သည်တရဏဂုံ၃ပါးနှင့် ရှင်သောတိလာတော်မြတ်တို့ကိုတရားနာစဉ်အလုပေးစဉ်ရေသက်ချစဉ်အမြဝေသင်အချိန်အတွင် ပိုင်းချတာတိကာလအာလျောစွာမဆွလွတ်တော်ပါဖရာဣဒံမေပုံညာအာသဝကခယံဝဟံဟောတုဣဒံပုံညပါကံ သဗ္ဗတ္တနာသဗ္ဗတ္တနာဘာစေမာတိတရဏေနာသာအထင်္ဂသမဏဂတံဥပောတ္တဒဗရမတ္တသီလံဓမ္မံသာရုကံကတ္တဝအပ္ပမတေနတံပါတိတာရှရောရှင်သူမြတ်ဗျာအနုမောဒနာကုန်ပြုလောခြင်းမြင်ခြင်းအစီစဉ် စေတင်ဆောင်ရွက်ခွင့်ပြုတော်မူပါယံရိုသေးစွာလျောက်ထားအပ္ပတိဆရာတော်ရှင်သူမြတ်ဖေယနဗတ်တော်မိဘများအမှုထား၍ဒေါက်တာဆိုင်းစံမိန်နန်းတို့ကိုသမီနန်းဆိုင်စီဝန်သာဆိုင်းလွင်မိဖမိသားစုနန်းခမ်းပေါင်ရဲ့နန်းခမ်းမျိုးမဒမဘုရားလူတော်ဖြစ်လူတော်ငွေတသိန်းချဲចောင်းဆောင်တဲ့လူတော်အတွက် အလူတော်ငွေတသိန်းချက်ဆွေဆွေပေါင်း၂သိန်းချက်လူတန်းမှုအတွက်နုမတနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါတယ်ဆက်လက်၍ဒေါ်ဆွေဖြူသမီးမက်ရီဆွေမိသားစုစေရန်ရဲ့နန်းခမ်းမျိုးမှမတ်ဒီလူတော်စေသိန်းချက်လူတန်းမှုအတွက်နုမတနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါတယ်ဆက်လက်၍ဒေါ်သင်းသင်းခိုင်နှင့်အဖွဲ့သားများ နိုင်ငံမြို့မှာတရားစခန်းမှတ်တီလူတော်ဖြစ်လူတော်ငွေ3,000ကျပ်လူတန်းမှုအတွက်နုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါတယ်။
သာဓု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 ဆက်လက်၍ဒေါသင်းသင်းခိုင်နှင့်အဖွဲ့များနိုင်ငံမြို့မှာတပဗုဇာလူတော်ဝင်၅000ကျပ်လူထမ်းမှုအတွက်နုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါသည်။ဆက်လက်၍ဒေါ်စိန်နုဦးဆိုင်စံဆက်လက်၍ဒေါ်စိန်နုဦးဆိုင်စံခံဒေါ်နန်းဖောင်ခံမိသားစုနောက်ဆက်ရနိုင်ငံမြို့မှာတရားစခန်းမတည်လူတော်ဖြစ်လူတော်ငွေ2000ကျပ်လူထမ်းမှုတို့နှုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါသည်သာဓုသာဓုသာဓုဆက်လက်၍မိခင်တော်မြတ်ဆင်ဟာမူတာ၍ဦးဆိုင်အောင်ကျော်မူဒေါ်နန်းစံခံမိုးစာပေမိသားစုဟုတ်ကဲ့ရဲ့နိုင်ငံမျိုးမှာဓမ္မဘုရားအလိုတော်ဖြင့်လူတော်ငယ်တသိန်းကျက်လူတန်းမှုတို့အနုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါလေ။သာဓုသာဓုသာဓုဆက်လက်၍နိုင်ခံမှုသမီးမဖြူစင်သက်မိသားစုခိတ္တမြဝတီမြို့မှာတရားစခန်းမတ်တီလူတော်ဖြစ်လူတော်ငွေ9000ကျပ်လူထမ်းမှုတွေအနုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါတယ်ဆက်လက်၍နိုင်ရက်ကျောင်းရွှေအေးမိသားစုနောင်တိန်ရွာနန်းခမ်းမြို့မှာတရားစခန်းမတ်တီလူတော်ဖြစ်လူတော်ငွေ9000ကျပ်လူထမ်းမှုတွေအနုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါတယ်သာဓုသာဓုသာဓုဆက်လက်၍ဒေါ်လာလမြိုင်သာမောင်လင်းထက်ပိုင်တောပေးလိုက်မောင်လင်းထက်ပိုင်မောင်စီလက်အောင်မိသားစုဟုတ်ကဲ့ရဲ့နိုင်ငံမျိုးမှာတရားစခန်းမတည်လူတော်ဖြစ်လူတော်ငွေတသိန်းချက်ဓမ္မဘုရားလူတော်ဖြစ်လူတော်ငွေတသိန်းချက်စုစုပေါင်း2000ချက်လူထမ်းမှုအနုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားပါတယ်သာဓုသာသာဓုဆက်လက်၍မိခင်တော်မြတ်ဆရာမူတာ၍သမီးနန်းချွချွငိမ့်ဝို့ကြီးကွန်ပျူတာဆိုင်မိသားစုမန္လီမြို့မှာတရားစခန်းမတည်လူတော်ဖြစ်လူတော်ငွေ2000ကျပ်ဓမ္မဘုရားလူတော်ဖြစ်လူတော်ငွေ3000ကျပ်စုစုပေါင်း3000ကျပ်လူထမ်းမှုအတွက်နုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါသည်သာဓုသာဓုသာဓုဆက်လက်၍မိခင်တော်မြတ်ဆရာမူတာ၍ဦးဆိုင်ခမ်းမြတ်ဒေါ်နန်းနုနုငိမ့်သမီးနန်းဆိုင်လင်းမြတ်နန်းလင်းလင်းမြတ်နုစာပေစာရေးကရိယာမိသားစုမန္လီမြို့မှာတရားစခန်းမတည်လူတော်ဖြစ်လူတော်ငွေ10သိန်းကျပ်ဓမ္မပူဇာလူတော်ဖြစ်လူတော်ငွေ3သိန်းကျပ်စုစုပေါင်း17သိန်းကျပ်လူထမ်းမှုအတွက်နုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါတယ်နှစ်ချက်လုံးတွေ့လာနော်သာဓုသာဓုသာဓုဆက်လက်၍နိုင်ခမ်းမြတ်သာဆိုင်တော်ဆိုင်မိသားစုဟုတ်ကဲ့ရဲ့နိုင်ခမ်းမြို့မှာတရားစခန်းမတည်လူတော်ဖြစ်လူတော်ငွေ2000ကျပ်လူထမ်းမှုအတွက်နုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါတယ်ဆက်လက်၍ဒေါ်နန်းစန္ဒာအေးသာဆိုင်ဆိုင်ပန်းဖသမီးနန်းချယ်ရီမိသားစုနောင်ဆန်ရဲ့နိုင်ခမ်းမြို့မှာတရားစခန်းမတည်လူတော်ဖြစ်လူတော်ငွေ9000ကျပ်ဓမ္မပူဇော်လူတော်ဖြစ်လူတော်ငွေ9000ကျပ်လူထမ်းမှုအတွက်အနုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါတယ်သာဓုသာဓုသာဓုဆက်လက်၍ဦးဆိုင်မြင့်တန်းဒုခိုင်ခိုင်စုမိသားစုကောင်းတော်မိုးရဲ့နိုင်ငံမျိုးမှာဓမ္မဘုရားလူတော်ဖြစ်လူတော်ငွေ3000ကျပ်လူထမ်းမှုအတွက်အနုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါတယ်သာဓုသာဓုသာဓုဆက်လက်၍ဆိုင်းအာကွေ
南湾来米达族，包大爷，南康牛马的，要是看马的流着皮，流着尾，这顶着流着木拽，那么的那工就来了，看比南湾搬家阿爸的。大度，再来一回。တော်ရင်များတင် friendship တက်ခုကမိသားစုနင်္ဂမြို့မှာခொနရတာပန်းအလူရှင်ဖြစ်တံပုံငွေ2သိန်းချက်လူတတ်မှုတွေအနုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါတယ်ဆက်လက်၍ဦးဆိုင်တန်ထွန်းဒေါ်နက်အေဂျီမိသားစုနောင်ဆိုင်ရဲ့နင်္ဂမြို့မှာတရားစခန်းမှတည်လူတော်ဖြစ်လူတော်ငွေ3သိန်းချက်လူတတ်မှုတွေအနုမောဒနာကုန်ပြုလာလက်ခံပေးနိုင်ပါရန်ပန်ကြားအပ်ပါတယ်သာဓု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 ဆရာတော်ရှင်သူမြတ်ဗျာအနုမောဒနာကုန်ပြုလာချင်းမြင်ခြင်းအစီအစဉ်အောင်မြင်စွာပြည့်စုံပြီဖြစ်ပါကြောင်းယုတ်သေးစွာလျောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာခန္ဓာဝယ်ဆက်လိုက်ကြရအောင်တရားနှလုံးသွင်းချတရားဘယ်အယုံပြုကြယနေ့ဩရမေဆောသာသနာတော်နှင့်2569ခုနှစ်မြန်မာရိယဟာကောသာတရ1385ခုနှစ်နေဝလာသနှစ်ရက်နေ့ခရစ်တဂရ2023မေလ20ရက်စနေနေ့ရှမ်းပြည်နယ်မြောက်ပိုင်းနတ်ကမြို့မုခန့်ရပ်ကွက်ဆရာသူကဘုန်းတော်ကြီးကျောင်းတိုက်တော်ကြီးအတွင်း၌ဆရာသူကဘုန်းတော်ကြီးကျောင်းတိုက်ကြီးဥသေပဒနာနာယကရုပ်ဆရာတော်ဘုရားနှင့်တန်ခါတော်ရှင်မြတ်များနဂမ်းမြို့ပေါ်မူပြု၍လေးပင်လေးရမှာရှိကြကုန်သောဆရာတော်တန်ခါတော်ရှင်မြတ်တို့၏ဘုန်းရိပ်ကံရေးမေတ္တာရေးဩဝါဒရေးတို့ကိုခလုံး၍မြောင်းနိုင်ငံလုံးဆိုင်ရာဓမ္မတန်သည်မဂ္ဂဝိပဒနာဤသာကျောင်းတိုက်ကြီးများ၏ဒိဗိမဟာနာယကချုပ်အဂ္ဂမဟာကမ္မထာနာစရိယမဟာဓမ္မဂရိကဘုဟုဆန္ဒဤတတရာပြည်ရင်းပြပသာသနာပြုအကျော်ဓမ္မတန်သည်နိုင်ငံရုပ်ဆရာတော်ဘုရားကြီး၏ဩဝါဒကိုခံယူ၍ခொနရတိုင်းနိုင်ဒုတိယစကံဘောတော်၏ဖြစ်မြောက်ရေးအတွက်နဂန်ဓမ္မတန်သည်တရားစကံဖြစ်မြောက်ရေးအမှုတော်လူချင်းမဲများမှဥဆောင်၍ဓမ္မဒါနာကုသိုလ်ရှင်တိတိတို့၏ပစ္စယအနုကကိုခံယူကာဝေယဝေဆာလူငယ်မောင်မယ်ပေါင်းတို့၏လုံအားဒါနာကိုခံယူလျက်စေရင်ကျင်းပါပြုလို့အပ်သောသရုတ်တအချိန်မြောက်ဓမ္မတန်သည်မဂ္ဂဝိပဒနာနေညာလုတ်တင်လုတ်ပေးခொနရဒုတိယစကံပွဲကြီး၏6ရက်မြောက်သောနေ့6ရက်မြောက်သောနေ့ဖို့၌ဘုရားမှုရှိသောသံဃာကုံနှင့်ယောဂီတရသမားဤပညာသိက္ခာတို့ရဲ့အချင်းမြတ်ဂုဏ်တို့ကိုအာယုံပြု၍တနေ့တာသံဘောဒနာအာတာတို့ကိုလောက်ဆက်ကလူတန်းညာသည်ဘိုင်းမရှင်ကုသိုလ်ရှင်ကြီးများကတော့နဘသောမိပါများအားဥရေဓာပန်သည်ကျေသူဆက်သောအပြင်ဒေါက်တာဆိုင်ဆိုင်မိန်နန်းနုနုကိုတမင်နန်းဆိုင်စီဝံသာဆိုင်လွန့်အိမ်ပါမိသားစုနှကမောင်ရွက်နန်းကံမြို့မတနေ့တာဆွမ်းအလူတော်ပြလူတော်ကျက်9သိန်းကျက်တို့ကိုလူတန်းဆက်ကပ်ပူတော်သည့်အပြင်မှာယောဂီများချမ်းမာရေးဆောင်ရှောက်မှုတွေစေကုသိုလ်လောအားဒါနတို့ကိုလည်းကာယဒါနကုသိုလ်ဖြင့်ပါဝင်ကြသည့်ပါရမီရှင်ကုသိုလ်ရှင်ကြီးများဖ
ဖြစ်ကြပါတယ်ဒေါ်ယမတင်ပြည့်ရှိတဲ့ခုကံမိသားစုကောင်းတော်မူရနဂံမြို့မှာနေတဲ့ပန်းအလူတော်ပြည့်လူတော်ကျက်နှစ်သိန်းမတ်ဒီလူတော်နဲ့ဓမ္မဘုရားလူတန်းညာတိပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ဒေါ်ရဆိုင်ဆိုင်မင်းနတ်နုနုကိုတမီနတ်ဆိုင်စီဝန်သားဆိုင်လမိန်ဘာမိသားစုနတ်ခံဘောရဲ့နတ်ခံမြို့မှာကျောင်းဆောင်တဲ့မတ်ဒီလူတော်ပြည့်လူတော်ကျက်တသိန်းနဲ့ဓမ္မပူဇာလူတော်ပြည့်လူတော်ကျက်တသိန်းမလေးဓမ္မတန်တိမိုးဟိတာကျောင်းတိုင်ဆရာဆရာတော်ဥက္ကမတာအရှင်သူမြတ်ဤရဟန်းမေတော်ကြီးများဖြစ်ကြသောမေတော်ကြီးတော်ဆွေဆွေဖြူတမိမတ်ကြီးဆွေစေတန်းရောက်ကနန်းခမ်းမြို့မှာမတ်ဒီအလူတော်ပြလူတော်ကျက်၁၀သိန်းကျက်တို့ကိုလူရန်ဆက်ကပူတော်ကြခြင်းဖြစ်ပါတယ်ဒေါ်သင်းသင်းခိုင်နေဖွဲ့သားများနန်းခမ်းမြို့မှာမတ်ဒီလူတော်ပြလူတော်၁သိန်း၃,၀၀၀ကျက်ဥဆိုင်မြန်တန်ဒေါ်ခိုင်ခိုင်စုမိသားစုကောင်းတော်မူရဲ့နန်းခမ်းမြို့မှာဓမ္မပူဇာလူတော်ပြည့်လူတော်တသိန်းချက်ဒေါ်စိန်နုဆိုင်ဆံခံဒေါ်နန်းအောင်ခံနောင်ဆရနန်းခမ်းမြို့မှာမတ်ဒီလူတော်ပြည့်လူတော်ချက်နှစ်သိန်းဆိုင်အားကွေနန်းဟွန်လိုင်းမိသားစုဘော်ရရောက်ကနန်းခမ်းမြို့မှာမတ်ဒီလူတော်ပြည့်လူတော်ချက်တသိန်းနေတဲ့ပန်းအလူရှင်ကြီးများပေးရတဲ့ဒေါ်ရင်းမြတ်တင်မိသားစုပြင်းရှိတဲ့ခိုကံကောင်းတော်မွေရနန်းခမ်းမြို့မှာတရားစကားမတည်လူတော်ပြလူတော်ကျက်နှစ်သိန်းဆိုင်းဆံမြင်နိုင်ထွေမိသားစုစန္ဒေးလူတော်ပြနောင်ဆက်ရက်ကနန်းခမ်းမြို့မှာလူတော်ကျက်၈,၀၀၀မိခင်ကြီးတော်မြတ်စိန်အားအမှုထား၍မလေးဓမ္မတန်တိမိုးဟိတာကျောင်းတိုင်တော်ရင်ဒီစွမ်းစားကြောင်းဆောင်ကြောင်းတရကကြောင်းတရကမှာများဖြစ်ကြသောဥဆိုင်ခမ်းမြတ်ဒေါ်နန်းနုနုငယ်တမင်းနန်းဆိုင်လင်းမြတ်နန်းလင်းလင်းမြတ်ဘန်းတို့စာရိကရိယာဆိုင်မိသားစုမန်လင်းမျိုးမှာမတ်ဒီလူတော်ပြလူတော်ချက်၁၀သိန်းချက်တို့လူတန်းသည့်အပြင်မှာဓမ္မပူဇာလူတော်ပြလူတော်ချက်၁သိန်းတို့ကိုလူရန်စကပူတော်ကြခြင်းဖြစ်ပါတယ်။ဦးဆိုင်အောင်ကျော်မူနန်းစံကံမောစာပေမိသားစုတက်ရောက်ကနန်းခမ်းမြို့မှာဓမ္မပူဇာလူတော်ပြည့်လူတော်ချက်တသိန်းဦးဆိုင်တန်းတွန်းဒေါ်အေဂျီနောက်ဆိုင်ရောက်ကနန်းခမ်းမြို့မှာမတ်ဒီလူတော်ပြည့်လူတော်ချက်တသိန်းနိုင်ခမ်းမြာသာဆိုင်တော်ဆိုင်မိသားစုကရောက်ကနန်းခမ်းမြို့မှာမတ်ဒီလူတော်ရဲ့လူတော်ချက်နှစ်သိန်းဒေါ်လလမြိုင်သာမောင်လင်းတပ်ပိုင်မောင်စီလက်အောင်ဟောကရောက်ကနန်းခမ်းမြို့မှာမတ်ဒီလူတော်ပြည့်လူတော်ချက်တသိန်းနဲ့ဓမ္မပူဇာလူတော်ပြည့်လူတော်ချက်တသိန်းဒေါ်နန်းစန္ဒာယီတာဆိုင်ဆိုင်ပံပါတမီနန်းချိန်ကြီးမိသားစုနောင်ဆက်ရောက်ကနန်းခမ်းမြို့မှာမတ်ဒီလူတော်ဝင်ချက်၅,၀၀၀နဲ့ဓမ္မပူဇာလူတော်ပြည့်လူတော်ချက်၅,၀၀၀နိုင်ခမ်းမို့တမီမက်ဖြူစင်တန်ခိတမြဝရီမှာမတ်ဒီလူတော်ငွေချန်၅,၀၀၀နှိုင်းရွက်ကျောင်းရွှေအေးမိသားစုနောင်တင်ရွာနန်းခမ်းမြို့နယ်မှာမတ်ဒီလူတော်ပြည့်လူတော်ချန်၅,၀၀၀မိခင်ရတော်မြဆင်ရမူစာရဲ့သမီးနန်းချိုချိုငိမ့်ဝိယကူမီတာမိသားစုမန္လေးမြို့မှာမတ်ဒီလူတော်ငွေချန်၂သိန်းနဲ့ဓမ္မပူဇာလူတော်ပြည့်လူတော်ချက်၁သိန်းမိခင်နှိုင်းကိန်ခန်သာဆိုင်နုံကေမိသားစုနောင်ဆက်ရွက်နန်းခမ်းမြို့မှာမတ်ဒီလူတော်ပြည့်ဓမ္မပူဇာလူတော်ပြည့်လူတော်ကျက်တသိန်းတို့ကိုလူတန်းဆက်ကပူဇော်ချခြင်းဖြစ်ပါတယ်တို့မြန်မာဈေးဝါနဲ့ဇေကုသမကာယကုသိုလ်ပါဝင်ရသည့်ပါမီရှင်ကုသိုလ်ရှင်ကြီးများထင်းမီသွေးနှင့်ခொနည်းတော်ရေတန်ခொနည်းတော်ဆင်းနှင့်ချွေယောဂီလက်ဆွဲတရားစအုံးနှင့်စွမ်းဆန်တော်လူတန်းညာသည့်ပါမီရှင်ကုသိုလ်ရှင်ကြီးများအပါဝင်ယဝေယနေ့ကနေပေတရားစကဝန်တရားအားတော်တရားတော်နာကြောက်လာကြကုန်သောဆွေတော်မြတ်တော်အပေါင်းတို့အားယနေ့ညပိုင်းဥစဉ်မြတ်ကျေးဇူးဆက်ဟောကြားပေးမိတရားတော်က
เนี่ยนาวกาตันยุปาลีดอปริสัตมุปาราคันเนี่ยขณะวกาตันยุปาลีดอเทศะตันยุปาลีดอธรรมะดึงนิปาลีดอเนี่ยมหาดริบดานาดูดูดีมาปาลีอดาราดูกูชิกายเจดุสะหัวจ้าอดอกูกูชิลเลยกูพิวเปลี่ยนเตียรอเฮียเดียรอเมจิโกนายุมาตายมาพิวมีมา เทียบายเชียงพิจดอมุดอตงโลกาทดาแต่วิญญาณสาวพิจเชียงกรมยาจีอีคงโนอายุพิวยุยอารมณ์เมลเลอร์ลีดีชีบินโมดาดาดงเจียงเพียงยินยาพิจพิจเชโกปุโสกระโดดเลยจะบังสุนโมดา เจ้าดูดีบ้าฉันเอาเมียบูได้ดูรอจ้าเรื่องนั้นเดือดสูมุกเสียรบยาจีเอียนเอาอุดมมาถ้าบีหัวจ้านายุมาตาจะมาพิลิดอจังเสียรบยาอีดาดีกงรอมุกเอตโตมูลันเนบยาเลงาสัมบุญเนหัวท่านเนจะนายกันสัมบุญนกุรุกุญญาพิบยา ชีลิริชาตาญาติโตอิริยาบถเพียงเสียชันดาลูใจบีหัวใจละดันโตเทียธรรมะมีอากุอายุดับว่าสิ่งมันตัวเบสเลนนายุมตานในยาบาบีอาลงโชคยาบังตุรกังลูเทเนอุเซนโน คนยาได้ไหนเจ้าบ้าบิลล์อัดดอทุเรียสกังบุญยี่ยันเนี่ยชาวยมยอดนี่เจ้าอยู่ใต้ไซเน่เชิงการธรรมยามาฉันเอาเมียบูได้ดูรอจ้าเรื่องนั้นสุโมกุเสียรบยาจีอุมาลิดียากุขันยูยูเอเสียดูกับพนอยจังได้จีอุดิบรานะนายกายุเสียรบยาอินเนตังอารอยชิมยามยาเลเวเลียมาชิจากงโตเสียรดังอารอยชิมยาดุยบงยี่กันยิมิดายย์
ဩဝါဒရိတုကိုခလုံး၍ကျေးဇူးတော်ရှင်တရဘောင်းတို့ဦးဇင်းတို့ရဲ့ကျေးဇူးတော်ရှင်ဓမ္မတန်တိနိုင်ကရုပ်ဆရာတော်ဘုရားကြီးဩဝါဒနဲ့အညီယနေ့ညဘက်ဦးဇင်းများကျေးဇူးဆက်ပေးမိတရားဓမ္မများကိုတရားစကံဝင်တရားအတော်အွန်လိုင်းဓမ္မသမင်နိုင်ယူပူတော်ကြကုန်တော်ညီတော်နောင်တော်ဆရာတော်တန်ဃာတော်ရှင်မြတ်များနဲ့အတူတကွသာသနာ့နယ်ဝင်တိတ်ခါရှင်ဆရာလေးများအပါဝင်အလုံးတော်ဖရာဒါယကဖရာဒါယိကာမကျောင်းဒါယကကျောင်းဒါယိကာမတိုင်းသူတိုင်းရင်သားမိဘကြီးကိုမောင်နှမဆွေတော်မြတ်တော်အပေါင်းတို့ကဦးဇင်းများကျေးဇူးဆက်ပေးမိတရားဓမ္မများကိုနာလဲနာနိုင်ကြပါသည်နားတဲ့အတိုင်းလည်းပဲသိနိုင်ကြပါသည်သိတဲ့အတိုင်းလည်းပဲရှင်းနိုင်ကြပါသည်ရှင်းတဲ့အတိုင်းလည်းပဲသူတော်ကောင်းတို့ဤနာသည်တရားရှင်းသည်တရားအတုဆဲတရားတို့သည်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာဖြစ်တဲ့မျက်နှိပ်ပံဤအာချီတော်ထောက်ပံ့နေဖြစ်ပါသည်ဦးဇင်းများရှိဦးပနာမမေတ္တာအာတိတမေတ္တာပထနာဖြင့်ယရိညဓမ္မသမင်ကိုစတင်၍ဖွင့်လှစ်အပ်ပါれအလုံးမဲ့ကိုကြီးချမ်းမာရဲ့စိတ်ချမ်းသာခြင်းဟရိယာနှလုံးအိမ်ကြည်လင်တန်ရှင်းခြင်းဖြင့်ပြည့်စုံပြီးတော့ယနေ့မြန်မာနိုင်ငံပအဝင်ကမ္ဘာနိုင်ငံတည်တည်မှာတွေ့ကြုံခံစားနေရသည့်ဒုဝိခန္ဓရကအစာရည်သာငတ်မောခေါင်းပါတဲ့ကပ္ပေကြီးတတ်ထန္တရကလက်နက်အမျိုးမျိုးနှိပ်စက်ခံနေရတဲ့လက်နက်ပေးခြင်းယောဂန္တရကကိုဗစ် -19 ကဲ့သို့ယောဂမျိုးမျိုးနှိပ်စက်ခံနေရတဲ့ယောဂကပ်ပေးခြင်းကကြီးသုံးပါးပေးမှကျော်လွှားကအလုံးချမ်းမာချမ်းသာစွာဖြင့်သာသနာပြုနိုင်ကြပါစေဒီနေ့အလုံးသောသူတော်ဘောင်ပေါင်းတို့အားကျေးဇူးဆက်ပေးမိကိုကိုချစ်လျင်ကိုပြုပြင်ဆိုတဲ့တရားတော်မြတ်ကြီးကိုတော့အရာဦးဇင်းတို့ဘုရားရှင်ကိုတော်မြတ်ကြီးလက်တတ်တော်ခါကကောသလမင်းကြီးနဲ့မန္လိကာမိဖုရားကြီးတို့ကိုအကြောင်းပြုပြီးတော့ဒီတရားကဖြစ်ပေါ်လာတာအဲ့တော့မိမိကိုကိုချစ်လျင်မိမိကိုကိုပြုပြင်ပေးရမယ်အဲ့ဒါမန္လိကာမိဖုရားကြီးဆိုရလဲပဲဒီအကြောင်းတွေကသူတော်ကောင်းတို့ဥစဉ်တို့အားလုံးအကြောင်းတရားတွေဒါမန္လိကာနဲ့ပတ်သက်တဲ့တရားအကြောင်းလေးတွေလည်းဒါနာယုံမသားခဲ့ရအဲ့ဒါကောသလမင်းကြီးဆိုရလဲပဲဥစဉ်တို့ဘုရားရှင်ကိုရောမကြီးနဲ့သူကအကျွမ်းတော်ဝင်ရှိတယ်ဘုရားဘုရားရှင်ကိုရောမကြီးစီဘုရားရှင်ကိုရောမကြီးထံသို့မကြာမကြာသူပြဿနာတွေဖြစ်တိုင်းဖြစ်တိုင်းလာရောက်ပြီးတော့သူကမေးလေရှိတယ်ဒါတော့မန္လိကာမိဖုရားကြီးဆိုတာလေသူကဉာဏ်ပညာအမြဲတမ်းထက်တဲ့မိဖုရားကြီးပေါ့ဗျာသိဉာဏ်ပညာအားကောင်းတယ်ဒါတော့ဒီမန္လိကာမိဖုရားကြီးနဲ့ကိုသလမင်းကြီးတို့စုံသီးပုံကလည်းဒီမန္လိကာမိဖုရားကြီးဆိုတာကဟိုရှင်ဘရင်မျိုးရိုးကဆင်းသက်လာတဲ့မိဖုရားကောင်းကြီးတော့မဟုတ်ဘူးဇလန်းလေးတွေဘုသူတ္တလေးပေါ့ဗျာသူတော်ကတော့เนาะအဲဒါမန္လိကာမိဖုရားကြီးဆိုတာကသူတို့ဒီကောသလမင်းကြီးနဲ့မတွေ့တဲ့အချိန်ကမိဖုရားမဖြစ်ခင်ကသူကပန်းအယောင်းဝယ်လို့ရတာပန်းအယောင်းဝယ်လို့ရတယ်ဆိုတာကဦးဇင်းတို့ဒီကောသလအတိုင်းအပြင်မှတ်မှာဟိုပန်းနေစိုက်ပြီးတော့ကြီးမယ်ဆိုရင်တော့ဦးဇင်းတို့ဒိုင်းနိုင်ငံရဲ့အပြင်မှတ်မှာသူတို့အမေရမဆင်းရတာဘူးဗျာပန်းအယောင်းဝယ်လုပ်ငန်းနေနေသူတို့ရှင်းတန်ရတယ်ဒီလိုနဲ့ရှင်းတန်နေတဲ့အချိန်မှာပဲဦးဇင်းတို့ဒီကောသလမင်းကြီးဆိုတာလည်းပဲသူ့ရဲ့တူတော်မောင်အစာတသက်နဲ့ကမကြမကြစစ်ပွဲတွေဖြစ်တယ်အဲ့ဒါစစ်ပွဲတွေဖြစ်တယ်ဆိုတာလည်းတူတော်မောင်ဇာတသက်ဆိုတာလည်းသူတော်ကောင်းတို့အလုံးတည်ပြီးသားမို့လားပြောဇာတသက်သိရလားကဲသိရင်လည်းမဟုတ်တော့ဘူးတော်ကြလို့ဗျာအစင်ပြေးသွားပြီနော်အဲ့တော့ဟဲ့ဒါကြောင့်မလို့ဦးဇင်းတို့ဟိုဒါဆိုရင်တော့အဲ့ဒါသာဓုခေါ်တော်ယုံရှိတာပဲဗျာနော်အဲ့တော့လောကကစကားပုံရှိတယ်တရားဆိုရင်လဲတူမတယ်တမားဆိုရင်လဲအူမတယ်စိလေးဆိုရင်လဲဟ
ဟုတ်ပါတူမသေချာတယ်တခါကြီးတက်စလေသေချာဆိုရင်လေချိုးမတယ်နော်ကဲဒါဟဲ့တခါကြောင့်ဥစဉ်တို့မှသူတော်မောင်ဇာတသက်နဲ့ကသူကဒီကောသလတိုင်းနဲ့မာဂရာတိုင်းကြားထဲမှာအဲ့တော့တနေ့တနေ့ကိုအဖိုးတသိန်းထွက်တဲ့အခွန်အခဖိုးတသိန်းလောက်ရမယ်ရွာကြီးတွေပါရှိတယ်တရားကြီးရွာနဲ့ပတ်သက်ပြီးတော့သူတို့တူကြီးနှစ်ယောက်ကမကြမရာစစ်ခင်းပြီးတော့နယ်မြေလူတာပေါ့နယ်မြေလူတဲ့စစ်ပွဲတွေပြန်နော်ဒါဘုရားလက်ထက်ကလေးကဒါတွေရှိတာပဲအားဒီမှာစစ်တွေတိုက်ကြစစ်တွေခင်းကြအဲ့ဒါသူရဲ့တူတော်မောင်နဲ့ညှိနှိုင်းမှုကလည်းမရှိဘူးသူကဒီနေရာကြီးကအဖိုးတသိန်းလောက်ခွန်ခတွေကရတဲ့ခါကျတော့ဟိုဇာရသက်ကလည်းလူတာပဲအဲ့ဒါတရက်တော်ဦးစင်းတို့စစ်တိုင်ရင်စစ်တိုင်ရင်သွားရင်သွားရင်အဲ့မှာကောသလမင်းဘက်ကစစ်ကတော်လေးကြာရှုံးတော့ကောသလမင်းကြီးထွက်ပြေးရတာအဲ့ဒါထွက်ပြေးပြေးနေအဲ့ဒီမှာဘယ်ရောက်သွားလဲဆိုတော့မလိကာမိဖုရားတို့ရှိတဲ့ပန်းဆိုင်တဲ့ဆက်ခင်းဘက်ကိုသူရောက်သွားတယ်အဲ့ဒါပန်းဆိုင်တဲ့ဆက်ခင်းဘက်ကိုရောက်သွားတဲ့ခါကျတော့ဟိုမှာကောသလမင်းကြီးရောက်လာတဲ့ခါကျဒီမလိကာဇနုရောက်ရောက်ချင်းမဲ့သူကခီဟူးကျူဆိုတာပေါ့နော်ဟိုရှိချင်းမရှိချင်းဆိုတာတဲ့ခီဟူးကျူဆိုတာပေါ့ဟာခီဟူးကျူဆိုတာရှင်မြန်မလည်းသူမသိဘူးဟာရှင်မြန်လည်းမသိတဲ့ခါကျတော့ဟိုဒီဘက်ကဦးလေးကြောပါလာခဲ့ပါအဲ့တော့ကျမတို့အိမ်မှာခဏအနားယူပါအောင်အဲ့တော့ရေလေးရေစားရည်တည်ပြန်သူဟိုအေးအေးချမ်းချမ်းလေးပြောင်းအနားယူပါအောင်ဘယ်ရေဘက်ကဒီဘက်ကခက်တာတော့မှဒီဘက်ကရေဘက်ကိုကြာကြာနဏအဲ့တော့စီးကြောပြီးတော့ဥရကဏီလေးခွက်ပြီးတော့တခြားလေးတန်တန်ရှင်ရှင်တတ်တတ်ရရလေးဟဲ့ဒါပဲတော့ဟိုကောသလမင်းကြီးကတော်တော်ကိုသဘောကျသွားတယ်အေးချမ်းလိုက်တာအေးချမ်းလိုက်တာအဲ့တော့ခီယူးကျူဆုံမှုကလည်းရှိအဲ့တော့ကြည့်လိုက်တော့ရှင်ပင်ဆိုတော့ level သူကဟိုတန်တန်ပြန့်ပြန့်နဲ့စီစဉ်ပေးတဲ့ခါကျတော့သူတဲသဘောကျတာဟုတ်ဗျာနော်ဒါတော့ဦးစင်းတို့ဒီတရားကိုဟောတဲ့ဆရာတော်ဥက္ကုဏလကျေးဇူးတော်ရမာကနောင်ဆရာတော်ဘုရားကြီးကတပည့်ဖြစ်တဲ့ဆရာတော်ဥက္ကုဏလာဆရာတော်ကြီးကဒီတရားထဲမှာဗာတဲ့ပြောလဲဆိုရင်ဟဲ့ဒါတော်တဲ့တန်တန်ရှင်ရင်တတ်တတ်ရရနဲ့ဆိုတာကအမျိုးသမီးတွေရဲ့ထုံတန်းစင်လာဓမ္မတော်လို့လည်းပြောလို့ရတာပေါ့ဗျာအမျိုးသမီးတွေကလုပ်ငန်းကံကံလုပ်တဲ့အခါမှာတန်တန်ရှင်ရှင်နဲ့ဒါလေးကိုတတ်တတ်ရရမလုပ်တာအောင်ဆရာတော်ကြီးကဒီနေရာလေးကိုဗာမိတ်ထားလဲဆိုတဲ့အခါကျတော့ချီးမြှောက်ပေးထားလာလည်းရှိတယ်အဲ့တော့ချီးမြှောက်ပေးတာတခါတော့ကဦးစင်းတို့မန်းလေးမှာစာတင်ပတ်ရန်တော်နှစ်ပါးကသူတို့တဏှာစီမှာကြောင်းနိုင်နေဖြစ်ကြတယ်ဖြစ်ကြတဲ့အခါကျတော့တဏှာတပတ်သောဘုန်းကြီးကသာသနာ့နယ်ဝင်သိခါရင်ဆရာလေးတွေမွေးတယ်အဲ့တော့တပတ်သောဘုန်းကြီးကကိုရင်နဲ့ကြောင်းသားတွေမွေးတယ်ဒါနဲ့ဘုန်းကြီးနှစ်ပါးပြိုင်ရတယ်တစ်ဖက်ကလည်းပဲကိုရင်ကြောင်းသားကောင်းကြောင်းအဲဒီဘက်ကလည်းပဲဆရာလေးတွေကဘယ်လိုစီကန်းရှိကြောင်းအဲ့လိုပြန်ရတဲ့အခါကျတော့တရက်ကျတော့ဟိုမှာအဲ့ဒါဘုန်းကြီးအဲဒီဘက်ကဘုန်းကြီးကျောင်းသားတွေမွေးတဲ့အကြောင်းကိုရောက်သွားတယ်ဘုရားကတန်ရင်ဘုန်းကြီးကအဲ့ဒါဆရာတော်ကြီးတရားထဲမှာပါလာရောက်သွားတဲ့အခါကျတော့ရှင်မရဲ့တပည့်တော်ဇိပုသီလေးစားကျင်လိုက်တာအဲ့တော့တပည့်တော်ဇိပုသီလေးစားကျင်လိုက်တာဆိုတဲ့အခါကျတော့ဖုံးမေးကျင်လိုက်တာဆိုတော့ဟမ်လောင်းကျောင်းသားငူကျောင်းသားလှမ်းခေါ်တယ်လှမ်းခေါ်တော့ကျောင်းသားအောက်ကနေဖဏနဲ့ချတာဇိပုဘုန်းမပြစ်ချတာအဲ့ဒါပြစ်ချပြီးတော့အဲ့ဒီမှာဇိပုသီလေးကိုကောက်လာပြီးပစိုးတဲ့ထက်လိုက်ဘုန်းကြီးရပါခရရတယ်အဲ့ဒါအဲ့ဒါနဲ့ဥမဒါနဲ့ဒီဘက်ကမေးလိုက်တာအရှင်မရဘလို့လဲဗျာရှင်မရចောင်းသားတွေကဒီလိုပဲဗျာဒီလိုတော့လိုသွားနေရတာပဲအဲ့ဒါចောင်းသားနဲ့စဉ်ပြေပြေအဲ့နောက်တကတိတ်ခါရင်ဆရာလေးတွေမွေးတဲ့ចောင်းကြတော့ဘဘုန်းကြီးရောက်သွားတယ်ចောင်းသားမွေးပါရှင်မရဇီဝစီဖုံးပေးဝင်လာဗျာအကောင်းလာပေါ့ဗျာကဲကဲကဲဆရာလေးဆရာလေးလာဆရာလေးလာမဇီဝစီသွားခုတာအဲ့ဒါတော့ခုတော့ဘကချေကလေးနဲ့ကြာကြာနာနာလေးဆိုဟဲ့ဒီကနေကျန်တဲ့ဇီဝစီလေးကိုရေးစေးရည်စေးပြီးတော့ကြာကြာနာဓာလေးနဲ့လီးပြီးတော့လာခဲ့။ကဲရှင်ဘုရားဘယ်လိုလဲ။ဩဒီလိုဆိုတော့လေကောင်းတပြီဘုရား။အဲ့ဒါတော့ဟိုဆရာကြီးကတော့ဓာလေးကိုဟာသအနေနဲ့ချီးမွမ်းကလေးပွင့်ထားတာဟုတ်ဗျာနော်။အဲဒါကြောင့်မလို့ဒီမှာဒါတော့အရာရာမှာဘယ်ရာပဲဖြစ်ဖြစ်မြို့သားပဲဖြစ်မြို့သမီးပဲဖြစ်ဖြစ်အဲ့ဒါလုပ်ငန်းတစ်ခုကိုဆောင်ရွက်တဲ့အခါမှာတန်တန်ရှင်ရင်တတ်တည့်ရဲ့နဲ့စီစဉ်ဆောင်ရွက်ပေးတဲ့အခါမှာအင်ကိုလာတဲ့အာဂန္ဓုပဲဖြစ်ဖြစ်ဧည့်သည်ပဲဖြစ်ရန်တံခါပဲဖြစ်ဖြစ်အဲ့တော့လာရောက်တဲ့ခါမှာဒါလေးစိတ်ကြည်နူးမှုရှိစီတာဟုတ်ဗျာဦးဇင်းတို့အဲ့တော့ဒီဘက်နေမှာတော့အလုံးစုံတို့တောင်းနေဒါထူးပြောစရာမလိုပါဘူးဗျာနော်အဲ့ဒါတန်တန်ရှင်ရင်တတ်တတ်ရရအဲ့ဒါစီစဉ်ဆောင်ရွက်မှုဒါကလည်းပဲဒါနနဲ့ပြောမယ်ဆိုရင်ဒါတက္ကသဒါနထဲမှာပါတယ်ဘာဒါနရယ်လဲတက္ကသ
ဲ့ဒါမိမိလှူလိုက်တဲ့လှူဝဲတစ်ခုကိုအလှခံပုဂ္ဂိုလ်ဆယ်ထဲမှာကျင်းတတ်အောင်ပျော်ရွှင်သွားအောင်အဲ့တော့အလှခံခြင်းစိတ်ဖြစ်သွားအောင်အဲ့တော့ကစီစဉ်ဆောင်ရွက်ပြီးတော့ရိုးရိုးတည်တည်နဲ့ဆောင်ရွက်ပြီးတယ်ဆိုတာတက္ကစဌာနတဲ့တပ္ပုရိသတုတ်တံမှာဘုရားကဟုတ်ကဲ့တာကအဲ့တော့တက္ကစဌာနတဲ့တက္ကစဌာနပြည့်စုံတဲ့ပုဂ္ဂိုလ်ကသူကထင်ပေါ်ကြော်ကြားခြင်းဆိုတဲ့အကျိုးတရားတွေလည်းရတယ်အဲ့တော့နောက်တစ်ခါဩဇာတိတ်ကမအကောင်းရင်အဲ့တော့မိမိကိုယ်ကိုချစ်ရင်မိမိကိုယ်ကိုပြုပြင်ရမယ်တဲ့မှာဒါလည်းပါတယ်နော်အဲ့အဲ့ဒါဩဇာတိတ်ကမအကောင်းတယ်ဆိုတာကတချို့ဆိုရင်ရှိတာပဲအဲ့တော့အိမ်မှာရှိတဲ့အခါမှာဦးဇင်းတို့အမေကြီးရဲ့စကားကိုသားသမီးတွေကနားထောင်တယ်အဖေစကားကြောင့်နားမထောင်ဘူးအဲ့တော့ဒီအဖေကြီးမှဒါတက္ကစဒါနအားနေလို့ဗျဒါတွေကအလိုလိုလားအကြောင်းကျိုးလားဒါအကြောင်းကျိုးတွေပဲเนาะဟဲ့တခါကျတော့ဖေးကြီးကနောက်ထောင်နေမိသားကနားမထောင်အမေကြီးကဘာဒနာအားနေလို့တက္ကစဒါနအားနေလို့ဒါလည်းပဲသားတွေသမီးတွေကမှတ်ထားကိုနားမထောင်ခြင်းနိုင်ဘုန်းကြီးကဟောထားတယ်အမေတက္ကစဒါနအားနေလို့သမီးတို့ကနားမထောင်မလုပ်နဲ့เนาะဒါပြောရသေးတာเนาะဟဲ့ဒါတက္ကစဒါနဆိုတာကဖြစ်လျက်ဩဇာတိတ်ကမအားကောင်းတယ်သင်ဘောကြော်ကြားတယ်တက္ကစဒါနเนาะအဲ့တော့တချို့ကဘာလုပ်ကြလဲဆိုတော့ဩဇာတိတ်ကမအားကောင်းခြင်းလို့တဲ့ဖယားကိုဘာသီးတင်တာပြောပါဘာသီးတင်တာဖယားဩဇာသီးလူလာတော့ကောင်းပါလေဗျာသွားပြီးတော့ဖယားကိုဟဲ့အဲ့ဒါဒီဘက်ကအလူတန်းကိုသွားပြီးတော့ခလုံးတော့မလုပ်ပါနဲ့ဗျာနော်သူကယူယူတည်တည်လူတန်းမှာတက္ကစဌာနအဲ့ဒါဘုရားကဗေဒင်ဆရာပြောလိုက်တာဟိုတက္ကဩဇာသီးလုံရင်ပဲဩဇာတိတ်ကမအားကောင်းမှာလို့လို့ဒါနဲ့ဗေဒင်ဆရာသွားပြောတယ်ကျွန်မဩဇာဩဇာတိတ်မှာအာမကောင်းဘူးဘယ်လိုလုပ်ရမလဲအဲ့ဒါဆိုဩဇာပင်အရှိဆိုင်ပြီးရောဩဇာပင်ဆိုင်တော့ဘာဖြစ်လဲဩဇာကြီးစားရတာပေါ့နှရှင်းနေတာပဲနော်အဲ့ဒါတခါတခါကြံ့ညံပမာတချို့ယူထတာနော်ဘုရားကဟောခဲ့ပြီးတာသရာဒဏပြည်စုံရင်ဖြစ်လျာပေါ်မှာရုပ်စင်းအင်္ဂါချုံးမလှပါမယ်တက္ကစဒဏပြည်စုံတဲ့ပုဂ္ဂိုလ်ဩဇာတိတ်မှာအာကောင်းမယ်ထင်ပေါ်ကြော်ကြမယ်ကာလဒဏအချင်းခါကိုကြည့်ပြီးတော့ပြည်လူတဲ့ပုဂ္ဂိုလ်ကဖြစ်လျာပေါ်ဝတိုင်းမှာအဲ့ဒါကြည့်တော့လူတိုက်ရပိုင်ရှင်ကြီးဖြစ်တယ်ဒီအကြောင်းကျိုးတွေသိထားတဲ့အခါမှာကိုကအဲ့ဒါညီကောင်တို့မှာချင်းချင်းမိသားစုချင်းချင်းတငယ်ချင်းချင်းချင်းမိတ်ဆွေချင်းချင်းအိတ်တာမစီရမဖြစ်တော့အဲ့ဒါဒီလိုမှမဟုတ် तू ကတော့ဘလို့ဖြစ်တယ်ငါကဘလို့ဖြစ်တယ်ဘယ်ကဘလို့ဖြစ်တယ်ဒါတွေဖြစ်ရတယ်ဆိုတာကသူတော်ကောင်းတွေဒီအကြောင်းကျိုးတွေကိုနားမလည်ရင်ဖြစ်ရတယ်တဲ့ဗျာနော်အဲနောက်တစ်ခါကျတော့ဦးဇင်းတို့လူတဲ့တန်းတဲ့အခါမှာအနုဂိတဌာနပစ္စည်းဝတ္ထုပေါ်မှာအဲ့ဒါတွေ့တာကဲ့ညမှုกินရမယ်အဲ့ဒါတွေ့တာကဲ့ညမှုกินပြီလူတိုင်းကတော့ဖြစ်လျာပေါ်ဝါတိုင်းမှာပစ္စည်းလဲရှိတယ်တုံးလဲတုံးဆွဲတိုက်တယ်အဲ့ဒါပစ္စည်းပေါ်မှာလိုက်ပြီးတော့ကဲ့ညပြီဆိုရင်အဲ့ပုဂ္ဂိုလ်ကဖြစ်လျာပေါ်မှာကစီနိုကြီးဖြစ်တတ်တယ်ဘာကြီးတဲ့လဲဒါအလိုလိုမဟုတ်ဘူးလို့အကြောင်းကျိုးတွေပြန်နော်အဲ့ဒါအတ္တနိသပရိသနုပါယေသဒါနံတေတိအဲ့ဒါမိမိကိုယ်ကိုချစ်ခင်လင်မိမိကိုယ်ပြုပြင်ရမယ်အကြောင်းနေနော်အဲ့တော့မိမိသူတော်ကနှုတ်သားမထိကြိုက်ပဲနဲ့လှူတဲ့အလှူတွေအဲ့ဒီအလှူမျိုးကြတော့ဖြစ်လျာဘဝတိုင်းမှာယန္တူမျိုး၅ပါးကကင်းဝေးတယ်သူမရတဲ့ရေချောင်းပျက်စီးတဲ့ကိုအဲ့ဒီအဆဲမှာကိုမပါဘူးဟာရှုမီးလောင်တဲ့အဲ့ထက်မှာကိုပစ္စည်းတွေမပါဘူးဟာရှုမွေကန်သားသောသမီးဆိုတာနှိမ့်ဆက်တယ်အဲ့ထက်မှာကိုမပါဘူးကိုကလေအပြိုင်အဆိုင်နဲ့လှူခဲ့တာမဟုတ်ဘူးအပြိုင်အဆိုင်အမော့အကြွားဟာမင်းကဇက်တဲ့ငါကအညမင်းအမေငါမပဲမင်းစိုင်းတဲ့ငါကတော့စင်နဲ့အားစိုက်ရည်တင်အပြိုင်ဆိုင်နေလူခဲ့တာအဲ့ဒါဘာလဲဆိုရင်သူတော်ကောင်းကြီးအပြိုင်ဆိုင်နဲ့လူခဲ့တဲ့ပုဂ္ဂိုလ်ကဖြစ်လျာပါပစ္စည်းတော်ရှိတယ်ရန်သူမျိုးငါကအမြဲတမ်းဖြည့်ဆည်းခံနေရတာဒါရီကအလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာမှတ်တာအကြောင်းကျိုးကိုပိုင်ပိုင်နဲ့နဲ့သိသွားတဲ့ပုဂ္ဂိုလ်ကနှလုံးအေးတယ်ဆိုတာဟောဒါပြောတာသူတော်ကောင်းနော်အဲ့ဒါကြီးကရှုကအပြိုင်ဆိုင်နေလူကြရတယ်အဲ့ဒါကြီးကကျတော့ဖြစ်လျာပါဟောရှုဆိုရင်အဲ့တော့မင်းတို့ရတာတွေကနှိမ့်ဆက်လို့ပါသွားပြန်ပြီတဲ့တိမ့်ခံမှန်ပြီတဲ့ဟဲ့ဒါအတိတ်တုန်းကအပြိုင်ဆိုင်နေတဲ့လူကလေးပုံကိုယ်တွေပေါ့ဗျာနော်အဲ့တော့တခိုးသမီးတွေကဝင်ပြီးတော့တိုက်ခိုက်ပြန်ပြီတဲ့ပါသွားပြန်ပြီတဲ့ဒါတွေကအလိုလိုလားအကြောင်းကျိုးတွေလားအကြောင်းကျိုးပါဗျာဒါပဲသူတော်ကတပ္ပုရိသတုတ်တံမှာဘုရားကဟောခဲ့ပြီသားကုလေဒါဦးစင်းတို့တက္ကစဌာနနဲ့ပတ်သက်လို့ဆရာတို့ကချီးမြှောက်ခြင်းလို့ဒါလေးကိုပြောတာနော်ဘယ်အရာပဲဖြစ်ဖြစ်ကိုကလှူလိုက်တဲ့အခါမှာအလှပစ္စည်းကိုနည်းခြင်းများခြင်းအမောမိမိလူလိုက်တဲ့လူကအိမ်ရှိမှအဲ့တော့အိမ်မှာဖယားကိုပန်းတော်ကတ်တယ်ရေချမ်းတော်ကတ်တယ်စင်မီတော်ကတ်ရင်တောင်မှအ
ဲ့တော့ဘန်းတော်လေးကိုကြည့်တေချာကြရဏတန်တန်ရှင်လွယ်ဒါတက္ကသဌာနမြောက်ဟဲ့အဲ့ဒါယူတော့ဒီနေ့တော့အချိန်မယူရှင်ပြရေးဒါတော့တင်ထားကြလောင်ကြည့်ကောင်းရော့ရော့ရှင်ပြတင်ထားကြအောင်ဟာအဲ့ဒါတရားသွားအချိန်မရလို့တခါလေးတင်ထားခဲ့တာအဲ့တော့အချိန်ရတဲ့နေ့ကျော်လေဟိုးအသေးစိတ်တူအောင်တခုလုံးအောင်နော်ပြင်းစင်နေတာအဲ့ဒါအချိန်မရရင်လည်းပဲဟောဖရာတာတတ်တော်ထင်ရရှင်ကြည့်နေမှာဩငါဒီလိုကြီးထားတာဟုတ်အဲ့ဒါကြီးနော်အဲ့ဒါဘယ်လိုပဲဖြစ်ပဲအဲ့ဒီအချိန်လေးရတော့ကိုယ်ပေးရမှာပဲနော်ဘုရားနေ့စဉ်နေ့တိုင်းကိုယ်ရင်ကိုယ်ရကုဋ္ဌာဏမှာဘုရားရှင်ကိုရောမကြီးကိုပင့်ဆောင်ထားတဲ့အတိုင်းပဲအဲ့ဒါပန်းတော်တွေကတ်တယ်ရေချမ်းတော်တွေကတ်တယ်စင်ပြီးတော့အဲ့ဒါအကြောင်းကျိုးတင့်တည်အားလျော်စွာကတ်လို့ပူဇော်တဲ့အခါမှာအဲ့ဒါမလူမပန်းအဲ့ဒါမလူဘူးမပေးဘူးမကမ်းဘူးအဲ့ဒါဟာကြည့်လိုက်တဲ့အခါကျဘုရားအာဘုရားရှင်ကိုတိုင်းပြစ်ထားပြီအဲ့ဒီမှာကြည့်လိုက်မယ်ဆိုရင်အဲ့ဒါဘာသာရေးသိအားနေတဲ့အင်းလို့တွေ့ရတာပေါ့ဗျာနော်ရှေ့ဆရာတော်ကြီးတွေကအဲ့တော့ကြီးလိုက်တာနဲ့ဒီဘုရားရှင်မှာတန်ရှင်တရက်ပြီးတော့ဘယ်ချိန်ကြီးလိုက်ကြီးလိုက်စိတ်ကိုကြည်နူးစရာတွေကောင်းနေတာဒါတော့စိတ်ကိုညဉ့်ညမ်းစေတယ်စိတ်ကိုကြည်နူးစေတယ်အဲ့တော့ကြည်နူးမှုတွေဖြစ်ပြီကြည်နူးမှုတွေဖြစ်ပြီဆိုရင်တော့ဟောကြီးလိုက်ဒီမှာလည်းပဲကြည်မလိကာဘုရားရှင်ကိုတော်မြတ်ကြီးစီကနေပြီးတော့သူအလှဒါနပြုလုပ်ခဲ့တာကသူမကြသေးဘူးအဲ့တော့မလိကာဒီဘက်ကဘုရားရှင်ကိုတော်မကြီးစီကလူနာပြီတော့ तू ကဒီစိတ်လေးနဲ့ဆိုတာစိတ်ကကြည်လင်းနေတာအဲ့တော့ကောသလမင်းကြီးသူ့အိမ်သူမရောက်ခင်မှာဘုရားရှင်ကိုတော်မကြီးစီကို तू ကအလှူဒါနတစ်ခုပြုခဲ့တယ်အဲ့တော့လူဒါနတစ်ခုပြုတယ်ဆိုတာက तू လမ်းသွားရင်းနဲ့သွားတော့ကတော့ तू အိမ်မှာမိသားစုစားဖို့ဆိုပြီးတော့ပြင်ဆင်လာတာပေါ့နော်အဲ့တော့မြို့ထဲနဲ့ထွက်လာပြီးတော့လုပ်ငန်းသွားဖို့ဆိုပြင်ဆင်လာတယ်ဒီခေတ်လို့ဆိုရင်တော့ဦးဇင်းတို့ပြောမယ်ဆိုရင်တော့ဘကကလာရီစားတဲ့ဂျပါတီလိုမုံမျိုးနေမှာပေါ့နော်စားထဲမှာဖတ်ရတာတော့နော်အဲ့တော့အဲ့ဒီဂျပါတီလိုမုံမျိုးဂျုံနဲ့လောက်ထားတဲ့ကသူကယူလာတာအဲ့တော့ယူလာတဲ့အချိန်မှာဦးမဘုရားရှင်ကိုရောမြတ်ကြီးနဲ့တွေ့တွေ့တာဩဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးဘုရားရှင်ကိုရောမြတ်ကြီးကိုပူမြော်ခွင့်ရတိုင်းပဏ္ဏမဝန်တာလိုက်တာချီးနှုတ်လိုက်တာဘုရားဘုရားရှင်ကိုရောမြတ်ကြီးဘုရားဘုရားတို့တော့အလှူဒါနလေးပြုခြင်းလို့ခဏရက်တော်မူပေါင်းဘုရားဝန်တာချီးနှုတ်လွန်အားကြီးပြီးတော့အဲ့တော့အိမ်မှာမိသားစုစားဖို့ဆိုတော့ပြင်ဆင်လာတယ်အဲ့ဒီမှာကြက်ကြက်နက်နာပဲသူတို့ကပါလာတာလေးကိုသူကြက်ကြက်နက်ဖက်ရတင်းပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးကိုအဲ့ဒီမှာလှူဒန်းတာအဲ့တော့လှူဒန်းပြီးတော့သူပြောလိုက်တာစိတ်ထဲမှာကြည်နူးလိုက်တာပြောလိုက်တာပြောလိုက်တာအဲ့တော့အဲ့ဒီကြည်နူးမှုကသူနေ့စဉ်ရက်ဆက်အဆက်မပြတ်စိတ်ထဲမှာကြည်နူးမှုတွေဖြစ်တာဒါကြောင့်သူတော်ကောင်းတို့လည်းကိုယ်ရင်ကိုယ်ရာကုဋ္ဌာဏမှာတကယ်တတ်တော်ထင်ရဘုရားရှင်ကိုတော်မြတ်ကြီးကြွလာတကယ်သူအဲ့ဒါကိုယ်ရင်ကိုယ်ရာကုဋ္ဌာဏမှာပူဇော်တဲ့အခါမှာဒါလေးတွေသိအရေးကြီးတယ်နော်အဲ့ဒါပုံတော်မှာပဲလမ်းမဆုံးတဲ့ဂုံတော်စီရောက်အောင်သွားအဲ့ဒါရုတ်ထုတော်မှာပဲလမ်းမဆုံးတဲ့ဂုံတော်စီရောက်အောင်သွားအရံသမန်သမုတ်တော်အရံဂုံတော်နဲ့ပြည်တော်နှုံးမှုတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးဟာပူတော်ပါ၏ဘုရားသမ္မာသမ္ဗုဒ္ဓဂုံတော်နဲ့ပြည်တော်နှုံးမှုတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးဟာပူတော်ပါ၏ဘုရားဘုရားပူဇော်ခွင့်ရတာနော်ဗုဒ္ဓနုတ္တိငါယခုတင်လောဘဝင်ငါဝင်လာလောဘအနိုင်ရအောင်လောဘကင်းတဲ့ဘုရားရှင်အားဥတင်ရှိခိုးပါ၏ရှင်မယားဒီလေ့ကျင့်လေးလုပ်ကြည့်နော်ငါယခုတင်ဒေါသဝင်ငါဝင်လာဒေါသအနိုင်ရအောင်ဒေါသကင်းတဲ့ဘုရားရှင်အားဥတင်ရှိခိုးပါ၏ဘုရားစတဲ့မှာနှိပ်ပြီးတော့အဲ့ဒါပူဇော်ကြည့်လိုက်တူတော်တို့ထူးကြမှာနော်ငါ၏ကိုယ်တင်မောဟဝင်ငါဝင်လာမောဟအနိုင်ရအောင်မောဟကင်းတဲ့ဘုရားရှင်အားဥတင်ရှိခိုးပါ၏ရှင်မယားဒီစိတ်လေးနဲ့တောင်ဘလောက်တောင်ငြိမ်းချမ်းတယ်လေသူတော်ကောင်းတော့နော်အဲ့တော့အဲ့ဒီစိတ်ကလေးတင်ပြီးတော့ဟိုမှကြည့်မလိကာသူ့ရဲ့စိတ်ထဲမှာကပျော်ရွှင်ခြင်းတွေဖြစ်လိုက်တာကဩဘုရားရှင်ကိုတော်မြတ်ကြီးငါမုန်းနေလူတန်းဝင်ရပြီမရှိလို့မလူမလူလိုမရှိမပြရလေအောင်အတိတ်တန်တရာမှာတော့ငါမှဆင်းရဲခဲ့တယ်အဲ့တော့ဆင်းရဲခဲ့တဲ့အဲ့ဒီမှာကြီးလိုက်တော့ခုလည်းပဲကြီးလိုက်တဲ့ခါကျတော့လက်ရှိမှာလည်းဆင်းရဲနေတယ်ဒါအတိတ်တိတ်မှာတော့အဲ့တော့အလှူဒါနဆင်းရဲခဲ့လို့အဲ့ဒါဒီဘဝမှာလည်းပဲပြန်ပြီးဆင်းရဲတာနဲ့တူတယ်သူဒါလေးသုံးသက်တယ်နော်အဲ့ဒါသုံးသက်ဆင်ញင်ပြီးတဲ့အခါမှာဘုရားရှင်ကိုယ်တော်မကြီးလှူခဲ့တဲ့ဒီအလှူကိုသူပျော်လိုက်တာပဲပျော်ရွှင်လိုက်တာပျော်ရွှင်လိုက်တာအဲ့ဒီကြည်နူးမှုနဲ့သူနေတာဟဲ့ဒါကျန်တဲ့ပျော်တာပျော်နေသူကလူမဲစီစဉ်ရရပါလို့ဤနမဲစီစဉ်ရရပါလို့ဤဗြဟ္မာမဲစီစဉ်ရသူစုမတောင်းဘူးနော်အဲ့တော့အဲ့ဒီလူတန်းခဲ့တဲ့စိတ်ကလေးကိုသူပျော်ရွှင်နေတာပ
ပြောလိုက်တာသူတော်တို့မနေ့ကဒါလူနည်းသင်ပေးလို့ပါဗောဓိညာဏတာပစ္စယောတုဗောဓိညာဏတာပစ္စယောတုသစ္စာတိတော်ဗောဓိညာယီအာချီတော်တောက်ပံဖျက်ပါလို့ရှင်မယားဒီညာတလေးကိန်းနေတာနော်အဲ့တော့ပြောလိုက်တာရှင်လိုက်တာအဲ့ဒီပျော်ရွှင်မှုတွေနဲ့ပဲဘုရားရှင်ကိုယ်တော်မကြီးကြွတော်တော်ကိုမျက်စိတစ်စုံဖူးမြော်ပြီးတော့မျက်စိတစ်စုံနော်အဲ့တော့ဘုရားရှင်ကိုယ်တော်မကြီးမျက်စိတစ်စုံဖူးမြော်ပြီးတော့ကြီးညိုပူဇော်တာနော်အဲ့တော့ကြီးညိုပူဇော်မှုကတူတော်ကောင်းတွေဘုရားပူဇော်မှုကဘယ်လောက်ထူးခြားလဲဆိုရင်ဒါကြောင့်တူတော်ကောင်းတို့ဗုဒ္ဓဘာသာတူဖြစ်ခွင့်ရတာအင်မတန်မှကံကောင်းတယ်အဲ့ဒါလူမပြောနဲ့ဟိုမှာတိရစ္ဆာန်စင်ကြီးတောင်မှပလဲတော်တွေကပလဲစင်ကြီးဘုရားရှင်ကိုတော်မကြီးကပလဲတော်တွေကနေပြန်ကြွားတော့မယ်ဆိုတော့တူတော်တော်ဝမ်းနဲ့စိတ်တွေဖြစ်ပြီးတော့စင်ကြီးယူကြုံးမြတွေဖြစ်တာအဲ့တော့ဘုရားကပြောခဲ့တယ်ရှင်သာငါဘုရားကလူတွေရှိတဲ့ရက်ကိုတရားဟောရင်ကြွားတော့မှာတင်နဲ့လူတွေရှိရဲ့နေရာနဲ့အဆက်ကိုတင်ဒီမှာနေခဲ့ရမယ်အဲ့တော့တင်နေခဲ့ရမယ်တင်နေခဲ့မှဒီမှာဆင်မြေဖျားနဲ့တော့ဝါရင်3လလောက်အလုတ်ကျွေးပြုတ်ပြရတာပလဲလဲဆင်ကြီးဆိုတာဖျားရှင်ဘုရောမကြီးနာနော်အဲ့တော့3လတိတိအဲ့ဒီဆင်ကြီးကဗုဒ္ဓကိုရေတွေဆိုရင်လည်းနှမောင်းနဲ့ဆုတ်ပြီးတယ်တသီးတွေဆိုရင်လည်းရှာပြီးတယ်သူကအဲ့လောက်ဗုဒ္ဓရှင်တော်မြတ်နာကိုကြီးညိုပူဇော်ဝင့်နေရခဲ့တာဒါနဲ့ဦးဇင်းတို့တမိုင်းကြောင်းကိုပြန်ပြီးတော့ဒီဖက်ကြည့်တယ်ဩပလဲဆင်ကြီးအင်မတန်ထူးခြားတာပဲတလိษံဖြစ်ပင်ဖြစ်냐တော့လည်းပဲဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးရဲ့နာမှာလာရောက်ပြီးတော့ခါသာပူဇော်ခွင့်ရတာသူဘာကြောင့်ထူးခြားတာလဲဆိုတော့ပိဋကတ်တော်ထဲမှာပြန်ပူဇော်ကြည့်တော့သူဟာဖရာလောင်းကြီးဖြစ်နေတယ်ဖရာလောင်းကြီးเนาะပလဲလဲဆင်ဆိုတော့ဦးဇင်းတို့ဒီသောတာပန်အင်္ဂါခုနကတရားထီးနေတရားထဲမှာဦးဇင်းတို့ထက်ထဲဟောပေးပါလေအဲ့တော့ဆင်ကြီးကဖရာပြန်ကြွတော့မယ်ဆိုတော့အဲ့တော့လွန်ဆွေပူဆွေပြီးတော့ဗုဒ္ဓရှင်တော်မြတ်အဲ့ဒါကြွရမျက်စိတစုံချင်းကြည့်နေဖခင်လဲသူ့မျက်စိရှိရပွေတော့လို့အဲ့ဒီမှာပဲရင်ဝဲနာကြတည်သွားတာဒါပေမဲ့သူ့မှာကဖခင်ကိုပူဇော်ခဲ့တဲ့ကုသိုလ်စိတ်တည်ကြောင်းမလို့နတ်ခန္ဓာသွားစားထုတ်ရတာဖခင်ပူဇော်ခြင်းရဲ့ကုသိုလ်တွေနော်နောက်မထကုံတလီတထေသားလေးဆိုရင်သူ့ဖေကလူမမလာပင်းရင်နဲ့လာမေးတဲ့လူတွေကိုသူ့ရဲ့အိမ်ထဲကအဲ့တော့လဖေးတို့မုံတို့ချကျွေးရမှာဆိုလို့တဲ့အဲ့ဒါသူ့သားကိုအိမ်ရှိပြစ်ထားတာအဲ့ဒါဇက်တော်လည်းမှာနော်အဲ့ဒါသူ့သားကိုအိမ်ရှိပြစ်ထားတယ်ဘုရားရှင်ကိုတော်မြတ်ကြီးကအဲသူ့ရဲ့အကြောင်းထောက်ပံ့နေကြည့်ပြီးတော့ဟိုမှာအိမ်ရှိဗုဒ္ဓကရောင်ကြီးတော်လွတ်ပြီးကြွလာတဲ့အချိန်မှာအဲ့ဒီမဒကုံလီလေးဟာဖခင်ဆိုတာကိုသူခုမှပူဇော်ခွင့်ရတာရောင်ကြီးတော်ရင်မင်းတော်ဘုရားရှင်ကိုတော်မြတ်အဲ့မှာလက်ဦးလေးချီးပြီးတော့အဲ့ဒီကုသိုလ်နဲ့အတူနတ်ခန္ဓာသွားစားထုတ်ရတာနော်ဟဲ့ဒါကြောင့်မလို့တို့တော့ဗုဒ္ဓဘာသာတူဖြစ်ခွင့်ရတာအမြဲတမ်းကံကောင်းပါလေသူတော်ကောင်းတို့ကတော့ဒီတဲ့ဒီတဲ့ကောင်းတဲ့ဒါနသီလတဲ့တာလုံးနဲ့ဒီနေ့ဝိပဿနာအလုပ်တွေကိုလည်းစူးစမ်းပွားများဖို့မရဘူးလားမရပါဘူးဥမာကြည့်လေမလေးကဒီအပျော်တွေနဲ့ဆိုတော့ကုသိုလ်တရားတွေဆက်တော့အဲ့မှာဘုရားရှင်ကိုရောမကြီးကမိတ်လိုက်တာဟေးဒီမလေးကငါ့ရဲ့ချစ်သမီးမလေးကဟာအဲ့တော့ဒီတဲ့ထူးခြားပြည့်စုံတဲ့ဂုံတ္တိနဲ့ပြည့်စုံတဲ့အကျိုးတရားတွေသူ့မှာရလိမ့်မယ်ဘုရားကရန်တော်တွေမိတ်တာနော်အဲ့ဒါရလိုက်မယ်ဆိုတော့အဲ့ဒီအကြောင်းတရားကြောင့်ပဲဟိုမှာကြည့်ကောသလမင်းနဲ့တွေ့တွေ့တယ်ကောသလမင်းနဲ့တွေ့တွေ့တော့ကောသလမင်းကလည်းသူ့ဟင်ကအေးအေးချမ်းချမ်းလေးသူ့မှာညဉ့်ညဆွာပြင်မေတ္တာတက်ကူးသွားတာပေါ့ဗျာအဲ့ဒီကနေနော်အဲ့ဒါကောသလမင်းကြီးမှလည်းသူမသိဘူးအဲ့ဒါကောသလမင်းကြီးမှလည်းသူမသိတဲ့ဟောဒီမင်းကလေးဟာရော့အစင်းအင်္ဂါကလည်းအင်မတန်ချုံမလပါတယ်ဒီတော့တွက်လက်ဖြက်လက်မှုလည်းရှိတယ်ညံရီကလည်းတိတ်ကောင်းပါပဲအဲ့တော့ကောသလမင်းကြီးကတုံးတက်ပြီးတော့နောက်တိုင်းနိုင်ငံပြန်အဲ့ဒီမှာပဲမလိကောင်မိဖုရားရာမြောက်တာအဲ့တော့ဦးဇင်းတို့ဒီဘုရောမင်းတရားလက်ထက်ဦးဇင်းတို့ဒီတမိုင်းမှာလည်းရှိခဲ့ခုပါတယ်အဲ့ဒါနမ်မတော်မင်းနုဆိုတာအဲ့တော့အင်မတန်ထက်တယ်ပေါ့ဗျာနမ်မတော်မင်းနုဦးဇင်းတို့အင်ဝါခစ်ပေါ့နော်အဲ့ဒါနမ်မတော်မင်းနုကရေချွင်းနဲ့လေတိုက်ပြီးတော့သူ့ထမယာနန်းရင်ပြန်ထိတ်မှသွားချိတ်တာတမိုင်းထူးခြားမှုတွေနော်အဲ့ဒါသွားချိတ်တဲ့အခါကျဟိုမှာတိုင်းထဲမှာရှိတဲ့လူတော်တော်အံဟောတော်ရှင်မြန်သွားတော်ဟုတ်တယ်နော်ဒီမင်းကလေးဘဲကလည်းသွားရှာနေတာဆိုအဲ့ဒီမှာမင်းတို့ကိုရှင်အဲ့ဒါသူကမိဘကောင်ကြီးအရာမြောက်တာဟုတ်ဗျာနော်ဒါပေမဲ့နမ်မတော်မေတုကတော့သူ့ရဲ့ရရှိထားတဲ့ယာဒုအာနာပါဝါဂုံသိစည်းစိမ်တွေကိုအဲ့ဒါမမာနတွေထောင်လိုက်ပြီးတော့နောက်ဆုံးတမိုင်းကမလာဘူးသူကိုယ်တိုင်အဲဒီဘက်ကဦးစင်းတို့အဲသူ့ကိုနောက်ဆုံးအာဃာတအမုန်းအာဃာတတိတ်ကြီးတာဟုတ်အဲ့ဒီတမိုင်းမှာပြန်ကြည့်ရင်နော်တမိုင်းတွေပြန်ကြည့်ရတာပါဒါကြောင့်တို့လူငယ်တွေစာမြများဖတ်ကြတော့အဲ့ဒါပြောတာနော်အဲ့ဒါမင်းတို့ကတိတ်ပြီးတော့သူအာဃာတကြည့်တာသူသူကနံပါတ်1ဖြစ်ရမယ်အဲ့တော့သူ့နေရာဘယ်သူမှယူလို့မရအောင်အကုန်လုံးအဲ့ဒါမကျင်တဲ့လူတတ်တာပဲ
ဟဲ့ဒါတချင်းတော့ဒီအဲ့ဒီအကြောင်းတရားတွေကသူ့ပြန်ပါလာအတိတ်ကကံကောင်းခဲ့လို့မိဖုရားတော်ဖြစ်တယ်အဲ့တော့ဖြစ်ပင်ပြန်ရတော့လည်းပဲသူ့ရဲ့ကိုကိုသူပြုပြင်မှုမရှိတဲ့ခါကျတော့ကဲစီစံလွတ်လပ်မမဖြစ်ပြီးနောက်ဆုံးသူပြည်နိုင်ထက်ထက်ပြဝင်းတုံးနဲ့ဝိုင်းရက်ပြီးဟိုမှာရင်းနဲ့တတ်ခံရတာတမိုင်းပြန်ကြည့်တော့เนาะအဲ့ဒါဦးစင်းတို့အင်ဝါခေအင်ဝါခေကနေမှမန္တလေးအမရဝူရာခေအမရဝူရာခေကနေရတနာပေါင်းခေခေလဲပြီးရောအဲ့ဒါမင်းဆက်ပြုတ်သွားပြီးပြီးသွားပြီးထားကြတော့အဲ့ဒါเนาะအဲ့ဒါဘုံကံဘုံကံပဲအဲ့ဒါပြောတာသူအတိတ်ကဘုံကံနေเนาะခုလက်ပဲကြည့်ဟိုမှာမလိကာအဲ့ဒါကောသလမင်းကြီးကမိဖုရားကောင်းကြီးညာမြောက်တော့ဆိုတော့မဒီဘက်ကကောသလမင်းကတိတ်ချစ်တာဟိုမလိကာတိတ်ချစ်တာဟိုအဲ့ဒါမလိကာမိဖုရားကြီးတိတ်ချစ်တဲ့အခါကျတော့သူကတည့်ရတော့ဒီမှာကြောင်းလဲဆိုတော့မေးတယ်အဲ့တော့ဒီဘက်ကမလိကာအဲ့တော့မောင်ကြီးမေးတရားရှိလို့ပါဘာမင်းမင်းမလဲရှင်မင်းကြီးရဲ့အဲ့တော့မေးချင်တာကနှမတော်ကိုမေးချင်တာကအဲ့တော့နှမတော်ရင်ထဲရှိတဲ့အတိုင်းပဲဖြစ်ပါအဲ့တော့နှမတော်ကိုမေးချင်တာကနှမတော်တဲ့အဲ့တော့လောကကြီးမှာဘသူကိုအချစ်ဆုံးလဲတရားဟုမှစတာပါရဲ့လေမေးတာမေးတာနော်အဲ့ဒါနှမတော်တဲ့လောကကြီးမှာဘသူကိုအချစ်ဆုံးလဲလို့မေးတာအဲ့ဒါဘသူကိုအချစ်ဆုံးလဲလို့မေးလိုက်တဲ့အခါကျတော့သူကောသလမင်းကြီးကြားချင်တာကဥတော်မေးမှမေးရအဲ့တော့ကျမရဲ့ဘဝတစ်ခုလုံးကိုလုံးဝပြောင်းလဲအောင်လုပ်ပေးလိုက်တဲ့မောင်ကြီးကိုချစ်ဆုံးပေါ့မာသူကြားချင်တာကတအဲ့တော့မောင်ကြီးကိုချစ်ဆုံးပေါ့ဆိုတဲ့စကားတော်ကသူကြားချင်တာဒါကြောင့်လည်းသူကမေးတာအဲ့တော့ကြည့်လေသူကပန်းရောင်းနဲ့ပန်းတယ်သူဆင်းရဲဘဝကနေတက်လာတာအဲ့တော့ကြည့်လိုက်တော့ကောသလမင်းကြီးနဲ့တွေ့ခဲ့တော့တာလင်လောကမြင်နဲ့ကြည့်မယ်ဆိုရင်တော့အဲ့အဲ့ဒါသူကကြည့်လိုက်တော့မိဖုရားကောင်းကြီးဖြစ်ရတာအဲ့ဒါအကြောင်းကျတွေဆက်မယ်ဆိုရင်တော့သူအတိတ်ကံကလည်းပါခဲ့တယ်။ဘုရားရှင်ကိုရောမကြီးကိုအဲ့ဒါကြီးပြုသောတရားတရားဖြင့်ဟိုမှာလှူဒန်းခဲ့တဲ့အလှူဒါနတွေကလည်းပါခဲ့တယ်။အဲ့ဒါကုသိုလ်ကံတွေကအရှင်ဦးနေကအားကောင်းပြီးတော့ဟိုမှာမိဖုရားကောင်းကြီးလာဖြစ်ရတယ်။အဲ့ဒါလာဖြစ်ရတဲ့ခါကျတော့ဟိုမှာကြည့်တော့အဲ့ဒါနမတော်တဲ့ဘုသူကိုချစ်ဆုံးလဲလို့ဟဲ့အိမ်မှာဦးစင်းတို့မေးလိုက်တဲ့ခါကျတော့မလိကာကသူဖြေလိုက်တာကသူဉာဏ်ပညာထက်တာဘူးဗျာ။အမှန်တိုင်းပြောရမှာလားရှင်မင်း။ဟုတ်အမှန်တိုင်းပြောရမှာပေါ့အမှန်ပဲကြားကျင်တာ။အဲ့တော့ရှင်မင်းကြီးရဲ့တဲ့ဘုသူ့ကိုချစ်ဆုံးလဲဆိုရင်အဲ့ဒါကျမကိုကျမချစ်ဆုံးပါ။အဲ့ဒါကိုကိုကိုချစ်ဆုံးပြောပါရဲ့လေ။ကိုကိုကိုချစ်ဆုံးပါဗျာ။သွားပြီသွားပြီ။ခေါ်တယ်လားတော့အသေးကွဲပြီ။ตุ้มมาบิมาบิงามาบิดิโลมั้นติตุขอมะล่ะเออล่ะเปียนน่ะแดบิเนาะเออล่ะตั้วบิตุรองแล้วไอ้มาแตกก้วยบิเนาะเออตุช้าจินน่ะกะอูหมองนี่ก็ฉิซ้องบ่เออหมองนี่ก็ฉิเตะโลเปียวจินน่ะโหอ่ะหมอกุกูก็ฉิซ้องโลเปียวชะไลดะเออชิมินี่เอ๋จม้าโกจม้าฉิซ้องบ่เออถ้าจ้าไลดะเนี่ยตุไอ้อตันโกจะใต้มะจีนน่ะกูเบ็ดเนี่ยငါကမိဖုရားမြောက်တယ်လို့သူမိဖုရားဖြစ်ရတာဒါရန်သူ့ကြည့်ပဲကြည့်မယ်ဆိုရင်အမတန်ဆင်းရဲတာငါကြီးစုမှမထောက်တာပြောရလိုက်လေချင်းအဲ့တော့ဒါပေမဲ့ကြံတဲ့ပုံကိုဆိုရင်တော့သူထောင်သွင်းချင်းချပြီးလုပ်ရင်လုပ်မှာဘူးဗျာနော်ဟဲ့ဒါပေမဲ့သူ့ရဲ့အခြေဆုံးဖြစ်နေတဲ့အခါကျတော့မလိကာကို तू အဲ့လိုမလုပ်ကဲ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 မင်းဒီပြဒနာဟဲ့ဒါမင်းတကယ်သေချာရောသေချာပြီပေါ့သေချာပြီပေါ့ဟဲ့ဒါဆိုရင်တို့ဖုရားကြောင့်တော့သွားမယ်ဟိဘယ်သွားမှာလဲအဲ့ဒါဖះကြောင်းတော့မှဖះရှင်ဘုရောမကြီးသွားမိမယ်သူတို့အဲ့ဒါနန်းတွင်းကပြဿနာမပြီးဘူးဖះကြောင်းတော့ရောက်တာနော်အဲ့ဒါဖះကြောင်းတော့ရောက်တဲ့အခါကျတော့ဟိုမှာဖះရှင်ဘုရောမကြီးကဟောဆွမ်းတခါဆွမ်းမှာအဲ့ဒါကောသလမင်းကြီးတို့ဘယ်လိုဘယ်ကြောင်းတွေထုတ်လို့မလဲဘယ်အကြောင်းညာချင်းညာအာကားတွေပေါ်ခဲ့လို့မလဲဒီလာခဲ့တာလဲမလာပါဗျာရှင်မယားအဲ့တော့ဒီမှာမလိကာမိဖះကိုဒီတော့မေးတယ်ဖះအဲ့တော့မလိကာမိဖះမေးတဲ့အခါမှာမလိကာမိဖះကတပည့်တော်ကိုပြန်ဖြေတာကဒီတော့မိတာကဘသူ့ကိုချစ်ဆုံးလဲမိတဲ့အခါကျတော့သူကပြန်မဲပြီးဖိလိုက်တော့ကိုကိုကိုချစ်ဆုံးကျမကိုကျမချစ်ဆုံးလို့ပြောတာအဲ့ဒါအရှင်ဘုရားကြီးလာပြီးတော့ရှောက်တာပါဘုရားအဲ့ဒါမှန်ရဲ့လားဘုရားဘုရားသွားရှောက်တာနော်ဟဲ့ဒီမှာဘုရားရှင်ကိုတော်မကြီးကဟဲ့အဲ့ဒါတခါတော့ကောသလမင်းကြီးတဲ့မန္လိကာမိဘကြီးဖြေလိုက်တဲ့အဖြေဟာအမှန်ဆုံးပါပဲဖြေလိုက်တဲ့ဖြေဟာ
ဟဲ့ဒါမှန်ဆုံးမှာပဲတကယ်လို့မြတ်ဦးဇင်းတော်ကြည့်လိုက်တော့ဒီထဲမှာဟဲ့ဒါဝုံးဝင်တိုင်းငနဲ့မြတ်အတန်ကြရင်ကိုယ်တိုင်အရင်လွတ်အောင်ပြေးမှာပဲပြီးတော့မဟဲ့ငါတငယ်ချင်းပင်နာရောက်သွားပြီလေအဲ့ဒါတွေးတာကြည့်ပြီးတော့ဒါလက်သွားဝါကြကြနော်အဲ့ဒါကောက်အောင်မဟုံးဝင်နဲ့ပါပြီးတော့ဝုံးအဲ့ဒါထွက်ပြေးလိုက်တာပဲဟဲ့ပြီးတော့မဟဲ့ငါသားလေးဗာမင်းဖြစ်သွားလဲသမီးလေးဗာမင်းဖြစ်သွားလဲအင်းကမိသားစုမြတ်ဘယ်သူမြတ်ဗာကြံခဲ့လဲဘယ်ဝါမင်းဖြစ်ခဲ့လဲကိုကိုကိုပြောပြောပါရဲ့လေပြဿနာတော့တက်ပြီအင်းရောက်ရင်တော့ဒီတရားနဲ့တော့ဒုက္ခပဲတို့တို့ပြားရီတာတို့ဖွဲ့တယ်ကျိုးစိုးကြီးဖွဲ့တယ်နော်အဲ့တော့ကဲသွားပြီဗျာတတော်လို့နော်အဲ့မှာဘုရားရှင်ကိုတော့မကြီးကမန္ဒီကမိဘကြီးဖြေလိုက်တယ်ဖြေအမှန်ဆုံးပါပဲတဲ့ကိုကိုကိုချစ်ဆုံးပါပဲပြောပါရဲ့လေအဲ့ဒါမိမိကိုကိုချစ်တယ်ဆိုရင်အလုတ်ကနှလုံးရှိတယ်တဲ့အဲ့ဒါနံပါတ်1ကသူတော်ကိုကဲတင်တဲ့လုပ်ငန်းရယ်နံပါတ်2ကမိမိကိုကိုကဲတင်တဲ့လုပ်ငန်းရယ်အလုတ်ပဲနှလုံးတယ်လေအဲ့တော့သူတော်ကိုကဲတင်တဲ့လုပ်ငန်းဆိုတာကတော့သူတော်ကြီးဒီမှာသာသမိနဲ့ပစ္စည်းဥစ္စာငါးပြားအယုံကောင်းမွန်တရားတွေရှာဝေလှူရှာရုံးကံပြီးတော့နေ့စဉ်ရက်ဆက်သွားလိုက်လာလိုက်လှုပ်လိုက်ရှာလိုက်ရုံးလိုက်ကန်လိုက်ပလိုက်ပလိုက်မောလိုက်ကျွမ်းလိုက်အဲ့တော့ဒီမိသားစုတွေဒီဆွေမျိုးတွေဒီအတိုင်းဝန်တွေရှာဝေလှူရှာရုံးကံနေရတာဟဲ့အဲ့ဒါကသူတော်ကိုကဲတင်တယ်သူတော်ကိုချစ်လို့ချစ်တဲ့လုပ်ငန်းနေဟဲ့အဲ့ဒါသူတော်ကိုကဲတင်တဲ့လုပ်ငန်းပေါ့ဗျာအဲ့ဒီနံပါတ်1လုပ်ငန်းကနော်အဲ့ဒါနံပါတ်1လုပ်ငန်းကတော့တကယ်လို့ရမှာကမိမိကိုယ်ကိုကဲတင်တဲ့လုပ်ငန်းပြောပါရည်လေမိမိကိုယ်ကိုကဲတင်တဲ့လုပ်ငန်းဒါကြောင့်ဘုရားရှင်ကိုရမကြီးအဲ့ဒီမှာမန္တိကမိဘကြီးကောသလမင်းကြီးကိုအကြောင်းပြပြီးတော့ကိုယ့်ကိုယ်ကိုတကယ်ချစ်တယ်ဆိုရင်ကိုယ့်ကိုယ်ကိုကဲတင်တဲ့လုပ်ငန်းတွေလုပ်ကြပါဒါနဆိုင်ရတဲ့ကုသိုလ်ကောင်းမှုတွေပြုလုပ်တယ်ဆိုတာလေဒါမလုပ်တာလည်းမိမိကိုယ်ကိုကဲတင်နေတာသီလဆိုတဲ့ကိုကျင့်တရားတွေကောင်းအောင်ကျိုးစားနေတယ်ဆိုတာလေကိုယ့်ကိုယ်ကိုကဲတင်နေတာပဲအဲ့ဒါသီလတွေချိုးပေါက်မယ်သီလတွေပြည့်စည်သွားမယ်အဲ့ဒါသီလတရားတွေကင်းမဲ့သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကကုကုကိုချေရမရောက်တော့အဲ့ဒါဘာဝနာလုပ်ငန်းတွေပွားများနေရဒီနေ့ခန္ဓာညာအလုပ်တွေလုပ်ကြတယ်ဆိုတာလေဘာလုပ်တာလဲကုကုကိုကဲတင်နေတာပြောပါရဲ့လေကုကုကဲတော့ကုကုချစ်လျင်ကိုပြုပြင်ပြောပါရဲ့လေကုကုချစ်လျင်ကိုပြုပြင်ပြန်ပြောအောင်ပါရဲ့လေဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကခေါသလမင်းကြီးနဲ့မန္လိကာမိဖုရားကြီးဒါတော့ခေါသလမင်းကြီးအခုမန္လိကာမိဖုရားကြီးပြေးလိုက်တဲ့အဖြေအားအမှန်ဆုံးပဲအဲ့တော့လောကကြီးမှာကိုကိုကိုချစ်ဆုံးပဲတဲ့ကိုကိုကိုချစ်တဲ့နေရာမှာဟဲ့အဲ့ဒါသူတော်တို့တကယ်ချစ်တယ်ဆိုရင်မိမိကိုကိုကဲတင်တဲ့လုပ်ငန်းကိုလုပ်ပါတဲ့ဒါကြောင့်မလို့ဦးစင်းတို့ဒီတရားလေးနဲ့ဆက်ပြီးတော့တခါတရားတွင်မှာဟောတယ်ဟောတဲ့အခါကျတော့ဦးစင်းတို့တရားတဲ့မှာဦးစင်းကထည့်ပြီးတော့ပြောတာ ਉਹ သားတော်သမီးတို့အဲ့တော့မိမိကိုယ်ကိုချစ်နိုင်အောင်လေကြိုးစားပေးရမယ်ကိုကိုကိုကဲတင်တဲ့လုပ်ငန်းတွေလည်းလုပ်ရမယ်အဲ့တော့မိဘနဲ့သားသမီးသားသမီးနဲ့မိဘအဲ့တော့တကယ်တမ်းချစ်တယ်ဆိုရင်လို့အဲ့တော့မိတ်ဆွေတငယ်ချင်းချင်းချင်းတုံးတဲ့တယောက်ချစ်ကြတယ်ဆိုရင်ဦးစင်းကအဲ့တရားတဲ့မှာလေကောင်းတင်ပေးခဲ့တာအဲ့တုန်းကအချစ်နဲ့ဝိပဿနာတရားအဲ့ဒါကောင်းတင်ပေးခဲ့တာအဲ့ဒါအချစ်နဲ့ဝိပဿနာတရားပြီးပြီးတော့တရားဆဟောကတာဆိုတော့ကုတရားကိုလဲနေတာအဲ့ဒါနောက်တခါအချစ်ဝိပဿနာဖြစ်သွားလိုက်အချစ်သစ္စာတရားဖြစ်သွားလိုက်အဲ့ဒါတရားကနှစ်မျိုးဖြစ်သွားတာနောက်ဆုံးအနောင်စာကပြောချရတာယနေ့ညာရှင်တိတ်ခါဟောကြသည့်တရားကတော့အချစ်ဝိပဿနာသစ္စာတရားတော်မြတ်ကြီးသူလုံးမအကုန်ဆုံးသွားတော့တယ်နော်ဒါကလည်းတရားဟောတာလွယ်တာမဟုတ်ဘူးနော်အဲ့ဒါနေဦးစင်းကထည့်ပြောတယ်အဲ့ဒါမေတ္တာစင်းနဲ့ချင်းသစ္စာတိအောင်လုပ်ပြပါဆိုတော့ကလေးတွေကများတော့ဟာတယ်ဘုန်းကြီးမိုင်းလာရည်လားလေရမတို့ဟောရနော်အဲဒါကြောင့်မလို့တရားတော်ကြီးဒါကြောင့်ကိုကုကိုတကယ်ချစ်တယ်ဆိုရင်ဘာတိအောင်ကြိုးစားမှာသစ္စာတိအောင်ကြိုးစားရမှာပြောပါလေသစ္စာတိအောင်ကြိုးစားဒါကြောင့်သစ္စာတရားဆိုတာကတရားတော်ကြီးအဝိမာရှိတာလားခန္ဓာထဲမှာရှိတာလားခန္ဓာမယ်ဘာသစ္စာနောက်ကသိတဲ့ဉာဏ်ကဟဲ့သိတော့မယ်ကိလေသာတွေကသမုဒိယသစ္စာသမုဒိယတွေချုပ်ရသိရညင်ရကတပိသင်္ခါရနိစ္စာယရမညာယမတ္တိအတ္တနိဗ္ဗာန်တိဒုက္ခဧတမကောဝိတ္တရိယတပိသင်္ခါရနိစ္စာသင်္ခါရပြုရင်ပေါ်လာတဲ့ယုံနံဓမ္မသင်္ခါရတရားတွေဟာအနိစ္စာပျက်စီးခြင်းမှလမ်းဆုံးနေအဲ့တော့ဒီပါဠိပိုင်လေးအလုတ်တင်လေးသွားကြည့်အောင်နော်။
တပိသင်္ခါရအနိစ္စံသင်္ခါရသင်္ခါရဆိုတာသူတော်ကရှုံးတဲ့နာမ်ကိုပြောတာအလုံးပြောသင်္ခါရဆိုဘာကြီးလဲဟဲ့ရုံနဲ့ဆိုတာရှာလာသင်္ခါရလားကဲမိဘမတရားတရားနေတာခန္ဓာဘယ်နှပါအချင်းချင်းလိုက်တော့ဘာနဲ့ပါတရားနာကျင်တာကနာတရားနာတဲ့ဟန်ကသွားကျင်တာကသွားတဲ့ဟန်ကထိုင်ကျင်တာကထိုင်တဲ့ဟန်ကစားကျင်တာကစားတဲ့ဟန်ကအဲရုံနဲ့မှာတပါချရှိရလားရှိပါဘူးအဲရုံနဲ့ဆိုတာရှာလာသင်္ခါရလားသင်္ခါရသင်္ခါရဆိုတာဘာနဲ့ပါရှုံးနေတပ်ပိသင်္ခါရအိဋ္ဌာယရာပညာယပတ္တိအတ္တနိဗ္ဗိတိဒုက္ခဧတမကဝိတ္တရိယသရောဏီကုကုကုတကယ်ချစ်တယ်ဆိုရင်အဲ့တော့တပ်ပိသင်္ခါရအိဋ္ဌာယရာပညာယပတ္တိနံပါတ်1ဥရိယဝယဉာဏ်ရင့်တန်အောင်ဥရိယဝယဉာဏ်ရအောင်ကြိုးစားအဲ့တော့နိဗ္ဗိတိဒုက္ခတဲ့နံပါတ်2နိဗ္ဗိဒဉာဏ်ရအောင်ကြိုးစားတဲ့အဲ့တော့ဣဒ္ဓမကောဝိတ္တရိယဆိုတဲ့နောက်ဆုံးကတော့ဖြစ်ပြအဆုံးကိုမြင်တဲ့မဉ္ဇဉ်ရအောင်ကြိုးစားပါတဲ့အဲ့တော့မိမိကိုယ်ကိုတကယ်ချစ်တယ်ဆိုရင်ဉာဏ်ပဉ္စဉ္ဇဉ်ရမှာဒါလေးကိုမြန်မာပြန်လေးသွားကြည့်လိုက်တော့ဖြစ်ပြမြင်တဲ့ဉာဏ်ဖြစ်ပြမုံတဲ့ဉာဏ်ဖြစ်ပြအဆုံးမြင်တဲ့ဉာဏ်ပြောပါလေလေဖြစ်ပြမြင်တဲ့ဉာဏ်ဖြစ်ပြဘုံတဲ့ညာဖြစ်ပြအဆုံးမြင်တဲ့ညာညာမနေညာနဲ့လေအဲ့တော့ညာသုံးညာမရမရှင်းကတော့အပေတကမပိတ်သေးဘူးနော်အဲ့တော့မိမိကိုယ်ကိုတကယ်ချစ်တယ်ဆိုရင်တရားတော်ညာသုံးညာရအောင်ကြိုးစားရမယ်အဲ့တော့သုံးညာရအောင်ကြိုးစားတပ်ပေသင်္ကာရအိဋ္ဆာယရာပညာယပန္တိအတ္တနိဗ္ဗာန်ဒုက္ခဣဒ္ဓမကောဝိတ္တရိယအဲ့တော့မိမိကိုယ်ကိုချစ်တယ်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 လို့တော့ပြောတော့ပြောနေတာပဲအဲ့တော့ဒါကြီးမဲ့ကြီးလိုက်တဲ့အခါကျမိမိရဲ့နေစဉ်ရက်ဆက်ဟာသွားလိုက်လာလိုက်ဆက်လိုက်တော့လိုက်လှုပ်လိုက်ရှားလိုက်ယုံလိုက်ကန်လိုက်ပြောလိုက်ပါလိုက်မော်လိုက်ချွန်လိုက်အဲ့ဒါမနဲ့မိုးလေးအေးရတာမျက်နာသေးအဲ့ဒါသွားလိုက်လာလိုက်ဆက်လိုက်ရှားယုံလိုက်ကန်လိုက်ပြောလိုက်ပါလိုက်ဟာညနေကျတော့ဖုံးပေါ့အဲ့ဒီကနေခါအေးမနဲ့မနဲ့မိုးလေးအေးရတာမျက်နာသေးအဲ့နဲ့ဖုံးလေးချီအဲ့သွားလိုက်လာလိုက်လှုပ်လိုက်ရှားလိုက်ယုံလိုက်ကန်လိုက်ပြောလိုက်ပါလိုက်မော်လိုက်ချွန်လိုက်အဲ့ဒါညမိုးချိုအေးဖုံးပေါ့အဲ့မနဲ့မိုးလေးအေးရတာမျက်နာသေးသွားလိုက်လာလိုက်ဆက်လိုက်တော့လိုက်ယုံလိုက်ယုံလိုက်ပြောလိုက်တုံးတုံးအဲ့တော့ဝရှိစားပြောအောင်မလားအဲ့ဒါမပြီးတော့ဘူးသူတော်နေအဲ့ဒီပုဂ္ဂိုလ်ကအဲ့ဒါညံသုံးညံရာချောင်းအလုံးမှမလို့ဘူးဆိုရင်ကိုကိုကိုတကယ်ချစ်တယ်လို့ပြောလို့ရပါမလားမရပါဘူးကိုကိုချစ်ရင်ကိုပြုတ်ပြင်ပြောပါလေကိုကိုချစ်ရင်ကိုပြုတ်ပြင်ဒါကြောင့်ပြောတာတခါတော့ကောသလမင်းကြီးကိုကိုတကယ်ချစ်တယ်ဆိုရင်မိမိကိုကိုပြုတ်ပြင်တဲ့အလုပ်ကိုလုပ်ပါအဲ့ဒါတာယသမီးရဲ့စီဝါရဲ့ရေးတွေကရေးနေတဲ့အချင်းကုန်နေတယ်ဆိုရင်အဲ့ဒါကိုကိုကိုတကယ်ချစ်ရမရောက်သေးဘူးအဲ့ဒါသူတော်ဘာကိုကဲတင်တဲ့အလုပ်ပဲရှိသေးတာတာကိုကဲတင်တယ်သမီးကိုကဲတင်တယ်ကဲတင်တယ်ဆိုတာလေသူကအဲ့ဒါဒီဘက်ကလောကီအလုပ်တွေနဲ့ပဲအချင်းကုန်နေတာနော်အဲ့တော့ကြည့်လိုက်တော့မိမိကိုယ်ကိုတကယ်ချစ်တယ်ဆိုရင်သူတော်ကောင်းလေအဲ့ဒါကြည့်လိုက်တော့ညံသုံးညံရအောင်ကြိုးစားပါအဲ့ဒါရောက်ကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးကခင်ဗျားတို့ကိုကိုချင်ကိုအကြောင်းကိုကိုသိအောင်လုပ်ပြအဲ့ဒါကိုကျောင်းကိုတရားဒီမှာကြည့်လိုက်တော့ဥရိယဝေယဉာဏ်ဖြစ်ပြမြင်တဲ့ဉာဏ်ပဲတပည့်သင်္ခါရအိဋ္ဌာယရာပညာယပတ္တိအဲ့ဒါဥရိယဝေယဉာဏ်ကိုပြောတာသင်္ခါရပြုပြင်ပေါ်လာတဲ့ယုံနံဓမ္မသင်္ခါရတရားတွေဟာယုံကြည်လိုက်တော့ကံစေဥဒ္ဓဝါဒအကြောင်းတရားလေးပါးကပြုပြင်ထားလို့နာန်ကြည့်လိုက်တော့အာယုန်နဲ့ဒေါရကပြုပြင်ထားလို့သူများပြုပြင်ပေါ်လာတဲ့တရားကိုသင်္ခါရလို့သုံးတာနော်ဒါလေးမှတ်မယ်မှတ်မယ်နော်ဘာကြောင့်သင်္ခါရလို့သုံးတာလဲဆိုရင်သူများပြုပြင်ပြီးပေါ်လာတဲ့တရားမှုပြောပါလေသူများပြုပြင်ပြီးပေါ်လာတဲ့တရားပြန်ပြောအောင်ပါလေသူများပြုပြင်ပြီးပေါ်လာတဲ့တရားဟာယုံနဲ့ဆိုတာကိုပိုင်တဲ့တရားလားမပိုင်တဲ့တရားလားမပိုင်တဲ့တရားမှကြောင့်ကြည့်ရင်ယုတ်ကြည့်လိုက်တော့ကံစေဥဒ္ဓဟာအကြောင်းတရားလေးပါကပြုပြင်ထားတာအဲ့ဒါနန်ကြည့်လိုက်တော့လေအာယုံနဲ့ဒေါရကပြုပြင်ထားတာဟဲ့အဲ့ဒါတော့ပြီတော့ငါပိုင်တယ်ငါဆိုင်တယ်တော့မလုံနေတယ်သူတော်မလို့နော်တကယ်တမ်းများတဲ့ပိုင်ရင်ပိုင်ရင်ပြုတ်ရင်တဲ့တရားကပိုင်မှာပေါ့ဆရာကြီးကသူပတ္တပရပိုင်ဥမာပြကြောင်16ကြောင်ခူတဲ့ပုံတရားတဲ့မှာအဲ့ဒါခင်ဗျားတို့ဗျာတဲ့ပိုင်ရင်ပိုင်ရင်ကံစေဥရုအာရကယုတ်တရားကိုပိုင်မှာပေါ့တဲ့တကယ်တော့သူတို့လည်းမပိုင်မအောင်ဘူးအကြောင်းကံတရားကလည်းဖြစ်ပြီးပြက်လို့အဲ့တော့အကျိုးကံဓမ္မကလည်းဖြစ်ပြီးပြက်တာပဲဗျာလေဒါတော့ရှင်းလိုက်တဲ့ဥစဉ်တို့အကြောင်းကံနဲ့အကြောင်းတရားရှိတဲ့အာယုန်နဲ့တွာတာအကြောင်းတရားကလည်းဖြစ်ပြီးပြက်လို့
ဲ့တော့အကျိုးကအနန္တမကလည်းဖြစ်ပြီးပြတ်နေတာပဲဗျာ။ပိုင်ရင်ပိုင်ဆိုင်ရင်ဆိုင်ရင်သူ့ပြုတ်ပြင်းတဲ့တရားကပိုင်မှာပေါ့တယ်။အဲ့ဒါတော့ပြီးတော့ခင်ဗျားတို့ကဒိဋ္ဌိကဝင်ရှုပ်တယ်။ငါပိုင်တယ်။ဘာလဲ။အဲ့ဒါငါဆိုင်တယ်ဆိုတော့အတ္တအတ္တနိယတွေကလာတယ်ဗျာတဲ့။ဒေဂရံကြည့်လိုက်တဲ့ခါရုံဏဆိုတာကိုပိုင်တယ်တရားလားမပိုင်တယ်တရားလား။ပိုင်တယ်တရား။အဲ့ဒါမပိုင်လို့တရားလားအနတ္တလား။ဟာယုံနာဆိုတာချမ်းသာတဲ့တရားလားဆင်းရဲတဲ့တရားလားဆင်းရဲတဲ့ဆင်းရဲလို့တရားလားဒုက္ခလားဒုက္ခမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲတဲ့တရားမမြဲလို့တရားလားအနိစ္စလားအနိစ္စကဲတရားဝတ္တနဲ့ခန္ဓာဘယ်နှပါချင်းချောက်လိုက်တော့ဘာနဲ့ပါဟာယုံနာကိုလက္ခဏာ3ပါးတင်လိုက်တော့အနိစ္စဒုက္ခအနတ္တပြောပါပါလေအနိစ္စဒုက္ခအနတ္တအနိစ္စဆိုတာမမြဲတာဒုက္ခဆိုတာကဆင်းရဲတာအနတ္တဆိုတာကကိုမပိုင်တာနတ်တော်ဆိုပါလေကိုမပိုင်ဒါပဲလက္ခဏာကြီးသုံးပါမှာတတော်ကောင်းလို့ဦးဇုံရဲ့ခန္ဓာကိုယ်ကြီးကနော်အဲ့ဒါအိဋ္ဌာဒုက္ခလက္ခဏာကြီးနတ်တော်လက္ခဏာကြီးသုံးပါကိုဆရာတော်ဘုရားကြီးကအဲ့ဒါတခုတည်းချုံမယ်ဗျာတဲ့အဲ့ဒါချုံလိုက်ရင်ဖြစ်ပြတ်ပါပဲချုံလိုက်ရပါရဲ့လေဖြစ်ပြတ်ပါဗျာအဲ့ဒါဖြစ်ပြတ်ဆိုတာဘာညာတော့ဥရိယဝေယညံပြောပါရဲ့လေဥရိယဝေယညံရဝရတဲ့တတော်ကောင်းကရှင်းပိုင်းမှာညံနှညံရဲ့တိုင်ကြိုးစားကြောင်ကျိုတိတဲ့ညာရဲ့ယုံနံတိတဲ့ညာရဲ့အဲ့ဒီညာနဲ့ညာကအခြေခံရဖို့ရမယ်နော်အဲ့ဒါကြောင်ကျိုတိတဲ့ညာယုံနံတိတဲ့ညာဟာယုံနံဆိုတာအလိုလိုပေါ်လာလားအကြောင်းကျိုလားအကြောင်းတိပရိစ္ဆာအကျိုးတိဟုတ်ပါအလိုလိုလားအကြောင်းကျိုလားအကြောင်းကျိုပါအဲ့ဒါကြောင်ကျိုပဲလို့ညာနဲ့မှရှင်ပစ္စယပရိက္ခညာပဲကြောင်ကျိုတိတဲ့ညာပဲဒါတော့ကြည့်လိုက်တော့တရားဝတရားနာနေတာသူတော်နဲ့ပုဂ္ဂိုလ်တ attva လားယုံနေနံနေလားယုံနေပါဟာငါသူတော်ယောက်ျားမင်းမလားယုံနေနံလားဟာပြောတော့တာဥသူဒေါပသူဘသူပဲဝါဆိုပြီးတော့တမှုနေနေဘက်ကဇလုံးနေတက်ပင်တညာတော့လေဒေဂရန်ကြည့်လိုက်တော့ယုံနံမှာတပါချာရှိရလားရှိပါဘူးယုံနံဆိုတာတခြားလားသင်္ခါရလားယုံနံဆိုတာတခြားလားသင်္ခါရလားသင်္ခါရဆိုတာဘာနဲ့ပါယုံနံတပင်သင်္ခါရနေဆံသင်္ခါရပြုရင်ပေါ်လာတဲ့ယုံနံတမ္မာသင်္ခါရတရားတွေဟာသင်္ခါရဆိုတဲ့စကားလုံးလေးသဘောပေါက်စေချင်လို့เนาะအနိစ္စပျက်စီးခြင်းမှာလမ်းဆုံးတယ်အနိစ္စပျက်စီးခြင်းမှာလမ်းဆုံးတယ်သင်္ခါရနဲ့အနိစ္စကဲအလုံးနဲ့သွားလိုက်တော့ခန္ဓာကိုယ်တည်းကစက္ကနဲကျင်လာအဲကျင်းနေတဲ့သဘောလေးကသင်္ခါရကျင်းနေတဲ့သဘောလေးကသင်္ခါရအောင့်နေတဲ့သဘောလေးကသင်္ခါရဥနေတဲ့သဘောလေးကသင်္ခါရနာနေတဲ့သဘောလေးကသင်္ခါရအဲ့တော့လေမရှိတော့တာကအနိစ္စပြောင်းလဲတဲ့သဘောလေးကအနိစ္စပြောင်းလဲတော့သင်္ခါရနဲ့အနိစ္စပြောပါလေသင်္ခါရနဲ့အနိစ္စတရားလေးမျက်နာလိုက်ချက်လေးမျက်ကျင်လိုက်အဲ့ကျင်းနေတဲ့သဘောလေးကရဲရဲပြောကျင်းနေတဲ့သဘောလေးကအောင့်နေတဲ့သဘောလေးကနာနေတဲ့သဘောလေးကဥနေတဲ့သဘောလေးကသင်္ခါရဆိုတာစောက်ထဲမှာလားခန္ဓာထဲမှာလားသင်္ခါရဆိုတာစောက်ထဲမှာလားခန္ဓာထဲမှာလားဟဲ့စဝိုင်းထဲမှာလားခန္ဓာထဲမှာလားဟဲ့ဒါဆိုရင်စောက်တို့စဝိုင်းတို့ဆိုတာအဲ့ဒါအမှတ်တမ်းအဲ့ဒါဘာကြီးလဲဘုသူ့ရဲ့အမှတ်တမ်းခန္ဓာရဲ့အမှတ်တမ်းပြောပါကြီးလဲဒီအလုပ်တွေဒီသဘောတွေသိနေရဆိုတာဘာလို့တာလဲပြီးတော့ကိုကိုချစ်လို့ကိုပြုပြင်နေတာပြောပါရဲ့လေကိုချစ်လို့ကိုပြုပြင်နေတာပြောပြောပါရဲ့လေကိုချစ်လို့ကိုပြုပြင်နေတာအဲ့ဒါပြုပြင်နေတဲ့ဆိုရင်သူတော်ကောင်းနေနဘတ်တက်ကဒီမှာဥရိယဝေယညာဘာညာနဲ့လဲဥရိယဝေယဆိုတာဖြစ်ပြန်မြင်တဲ့ညာပြောပါရဲ့လေဒါဆိုရင်ခန္ဓာကိုယ်တွေကစက္ကနဲကျင်လိုက်ကျင်းနေတဲ့သဘောလေးကသင်္ခါရအဲဒါလည်းမရှိတော့တာကအနေစာကဲဒီတဲ့အလုံးစင်ကြကြလေးတော့သင်္ခါရကဖြစ်အနေစာကပြက်သင်္ခါရကအနေစာကဖြစ်ပြီးပြက်လို့ဘာသက်စာနောက်ကသိတဲ့ဉာဏ်ကဖြစ်ပြက်တမယသင်္ခါရဒုက္ခသစ္စာမဖြစ်ပြက်မှုတွင်ငါကောင်းထင်ခင်မင်းသမှုရိယမံယုံနံအလုံးဖြစ်ပြက်သောချုပ်ဆုံးနိဗ္ဗာန်မံချုပ်ဆုံးမှုတွင်ဉာဏ်တဝင်တင်းမြင်မှုမံသစ္စာဘနေချာအဲ့ဒါသစ္စာလေးချက်သဘောနဲ့ကိုလုံးသွားတဲ့မှာကိမ့်မှုရတဲ့တရောင်းနေဥရိယဝေယညာရင့်တန်ရမယ်နော်အဲ့ဒါဥရိယဝေယညာရင့်တန်မှုရတော့ကဲဒီဘက်ကတ
တရားလေးစတိုင်းနဲ့တရားလေးရှုမှတ်လိုက်တဲ့အခါကျတော့ခန္ဓာကိုယ်တွေကစက္ကနေ၊ယက္ကနေ၊မောင်ကနေ၊ချင်းကနေ၊အောင်ကနေ၊ပူကနေမျိုးစုံပြနေတာပဲ။အဲ့ဒါဗေဒမလေးပဲပေါ်လာပေါ်လာပေါ်လာတဲ့ဓမ္မကိုတို့တော့တလုံးနဲ့ဆုံးပြတ်ပေါ်လာတဲ့ဓမ္မကသင်္ခါရ။အဲ့ဒါလေးမရှိတော့တာကအနေစာ။ဘာကြောင့်အနေစာလို့သုံးတာလဲ။ဖြစ်ပြီးပြတ်မှသေချာလို့ပြောပါရဲ့လေ။ဖြစ်ပြီးပြတ်မှသေချာလို့ပြန်ပြောပါရဲ့လေ။တိရလို့တခြားလားအနေစာလားအနေစာဟုတ်သင်္ခါရကဖြစ်အနေစာကပြတ်သင်္ခါရကအနေစာကကဲဦးဇင်းတို့ဒီကပြောတဲ့အတိုင်းမကြားရဘူးလားကြားနေတဲ့သဘောလေးကသင်္ခါရကြားတဲ့သဘောလေးမရှိတော့တာကအနေစာကြားနေတဲ့သဘောလေးကအနေစာအဲ့ဒါလည်းမရှိတော့တာကအနေစာဟဲ့တခါတခါကြံတွေးတဲ့သဘောလေးမပေါ်ဘူးလားကြံတွေးတဲ့သဘောလေးကသင်္ခါရအဲ့ဒါလည်းမရှိတော့တာကရုပ်ကြည်ကြည်နာမ်ကြည်ကြည်ရှိလိုက်ရင်သင်္ခါရနဲ့အနေစာပဲတွေ့ရမှာပဲပြောတော့တာငါတို့တပည့်ယောက်ျားမိမပုဂ္ဂိုလ်တတ္တဝါပဲအဲ့ဒါတကယ်တမ်းကြည့်လိုက်တော့မြန်မာပြန်ဖြစ်ပြက်ပဲတွေ့ရမှာပဲအဲ့ဒါကြောင့်ဖြစ်ပြက်ဓမ္မကိုဖြိုင်မြန်ကြီးကိုကမြင်နံအောင်ကြိုးစားနေတယ်ဆိုတာဘာလောက်တာလဲမြင်တော့ကိုယ့်ကိုချစ်လို့ကိုပြုပြင်နေတာအဲ့ဒါဘာလို့လဲဆိုတော့မိမိကိုယ်ကိုကဲတင်တဲ့အလုပ်အဲ့ဒါကိုယ်ပိုင်လုပ်ငန်းပဲသားသမီးနေပစ္စည်းဥစ္စာငါးပြားအယုံကမ္မတရားတွေအချင်းကုန်တာအဲ့ဒါကဘုံဆိုင်လုပ်ငန်းဘုံဆိုင်ကတန်တရာလဲမယ်ကိုယ်ပိုင်ကတန်တရာပြက်မယ်ယနေ့သူတော်တို့ခုနှစ်ရက်တိုင်တိုင်ယနေ့တရားစကားနေဝင်တရားတွေအထုတ်တယ်ဆိုတာအဲ့ဒါကကိုယ်ပိုင်လုပ်ငန်းဘာလို့လဲကိုယ်ကိုယ်ကိုကဲတင်တဲ့လုပ်ငန်းဒါကြောင့်ဘုရားရှင်ကိုတော်မကြီးကကောသလမင်းကြီးနဲ့မန္တလေးကမိဖုရားကြီးကိုဒီတရားလေးပေးနေတာနော်အဲ့ဒါကိုယ်ကိုချစ်လေဆိုရင်ကိုယ်ကိုယ်ကိုပြုပြင်ပေးရမယ်အဲ့ဒါပြုပြင်နေဆိုတာလေတတော်အောင်နေဟိုတရက်တမနဲ့စိတ်ပါတဲ့နေလောက်လိုက်တာပဲစိတ်ပါရင်ပြစ်ထားလိုက်တာအဲ့ဒါဒီနေ့ကတော့တရားတနေတော့နောက်နေ့ကျတော့မေ့သွားပြန်တကားဖះလည်းကြည့်နေဩဘယ်နေမယ်သူတရားလာထိုင်မှမသိဘူးအဲ့ဒါသူစိတ်ဝင်စားတော့ဟာတော့ကျော်တရားတွေထိုင်နေဟာတရားတွေမှတ်နေအာဇုမတ္တဘယ်နေ့လုံမဲဘယ်လောက်လုံမဲဘယ်လောက်လုံမဲဘယ်နေ့လုံမဲဘယ်လောက်ကြိုးစားမဲဘယ်လောက်လုံမဲအဲ့ဒါအာဇုမတ္တလုံမဲအဲစိတ်ပါပြီဆိုတော့လေအဲ့ဒါနည်းနည်းလေးသဒ္ဓါလေးမြန်ပေါက်လာပြီဆိုရင်ဘုရားရှိတော်ပြောအရဟံတမန်တမုဒ္ဒရံတမန်တမုဒ္ဒောရွတ်ပြန်ပြီအဲ့ဒါပြီးရင်ပုတ်ပြန်ပြီဘာလဲရွတ်ပုတ်တယ်ဆရာတော်အများကြီးပြောငါခတ်တယ်ဗျအဲ့ဒါရွတ်ပုတ်တယ်များလာတယ်နော်အဲ့ဒါသူတော်တို့ရွတ်လဲရွတ်ပေါ့ဗျခန္ဓာဘောလဲဘာရောက်အောင်ပြောပြောခန္ဓာဘောဘာရောက်အောင်အဲ့ဒါဒီလောက်ကဘာမိမိကိုကိုကဲတင်းနေတာဒါနနဲ့ကဲတင်လူချမ်းသာနဲ့ချမ်းသာရမှာပဲ။သီလနဲ့ကဲတင်ဖြစ်လျာဘာမှကျမ်းမာရေးကောက်မှတတန်းရှိမှာပဲ။အဲ့ဒါဒီဘက်ကတမထနဲ့ကဲတင်ဖြစ်လျာဘာမှစိတ်တည်ငြိမ်မယ်အေးချမ်းမယ်ရောက်ရမခတ်ဘူး။အဲ့ဒါမိမိရဲ့စိတ်ကလောကရန်မုံတိုင်းနဲ့တိုက်လာတိုင်းတိုက်လာတိုင်းတည်ငြိမ်မှုတွေအားနည်းနေ။ဩငါလိုပါသေးလား။ငါခုခုကဲတင်တဲ့လုပ်ငန်းတွေလုပ်ဖို့ရအတွက်ငါမှအများကြီးလိုပါသေးလား။ရိုက်ချက်ဆိုတာလောကရအကောင်းကြီးကြီးပဲလာမယ်လို့တော့တွက်မထားနဲ့နော်အဲ့တော့ဆုလောကရဆိုတာလည်းလာတာပဲနော်အဲ့ဒါတော့ပြီးတော့လောကကြီးကငါ့မှာဆိုးရလေခြင်းငါ့မှာဖြစ်ရလေခြင်းပင်လေတဲ့သွားရင်တော့လှိုင်းကတော့တွေ့မှာပဲလောကထဲမှာနေလောကရကတော့တွေ့မှာပဲမေတို့ကြီးဒါကြောင့်မလို့အမေတို့ပြီးတော့အလုံးစုံဒုတူတော်ကောင်းတွေကိုတရားစစ်မှာကရိတ်တာမဟုတ်ဘူးကုပ္ပဝင်းရှင်ကတရားစစ်မှာဆရာတော်မြတ်ရမိတ်နေနော်အဲ့တော့ဒီမှာကလေးကျင့်သွားတယ်တရားကျင့်သွားတယ်ကုပ္ပဝင်းရှင်ကုအနည်းဆုံးသာသမီးဆွေမျိုးညာတကအဲ့တော့ကိုပဝင်းကျင်အနည်းဆုံးကကိုကိုတရားစစ်လိမ့်မယ်ဟဲ့ဒီကျမမိမိကလောကရမုန်တိုင်းနေကြမ်းလာတိုင်းအဲ့ဒါချွတ်ချုံကြသွားမယ်ဟဲ့လောကရမုန်တိုင်းနေကြမ်းလာတိုင်းကိုကခန္ဓာအနဲ့ဩငါလိုပါသေးလားအဲ့ဒါငါကိုကငါကက်တင်တဲ့လုပ်ငန်းနေမလုပ်ရသေးပါလားတကယ်တော့ငါတေဘောတေဘွားရောက်ရင်ဘယ်လိုလုပ်မလဲဘယ်နေ့ဘယ်ရက်ဘယ်ချိန်ဘယ်ကလာဘယ်နှစ်နာရီဘယ်သုံးသန်းဘယ်လိုယောဂဘယ်လိုယောဂဘယ်လိုဒီဇိုင်းမျိုးနဲ့တည်ရမယ်ဆိုတာငါမသိသေးဘူးခြေတန်းပျော်နေလိုက်တာပျော်နေလိုက်တာအဲ့ဒါမသိတော့မယ့်အတိုင်းပဲပျော်နေလိုက်တာပျော်နေလိုက်တာအိမ်ရောက်မှကိုကိုမှန်ကြည့်ပြီးပြောပေါ့အဲ့ဒါကိုတော့မပြောသင့်တယ်ဘူးနော်အဲ့ဒါကိုကိုဆိုဩမင်းသူတော်ဘာကိုကဲတင်တဲ့လုပ်ငန်းတွေလုပ်ပြီးအချိန်ကုန်တော့မှလားအဲ့ဒါမိမိကိုယ်ကိုကဲတင်တဲ့ဉာဏ်သုံးဉာဏ်ရာချောင်းအလုပ်တွေလုပ်ပြီးအချိန်ကုန်တော့မှလား
ယောငြိမ်လို့ပါလားအဲသူတို့မဟုတ်တဲ့အတိုင်းပဲနည်းနည်းများဒီကတရားကစုံးရင်နေပြီစုံးရင်မို့နည်းနည်းလေးခေါ်ပြီးတော့ပြောနေတာဟာတဘာတွေဟောနေရသူပဲကဲမေတော်တော်နန်းတိတာဝေးကဲခြေတန်းခြေတန်းဟောမသိမဟောဘုန်းကြီးတဘာတွေဟောတာနဲ့တူတယ်ပေးတယ်လည်းမပါဘူးထင်မှာဘုန်းကြီးနာဆန်းဆန်းဝင်သွားတာကဲဒီတော့ဘုန်းကြီးလည်းလမ်းပြောတယ်မော်နေကမင်းတရားဟောရင်ကွာတဲ့အဲဒီနေ့ကဘုံဘုံကြီးလည်းမလာဖြစ်တော့မင်းလမ်းလျောင်းတော့ဟော့ွယ်တဲ့အဲ့ဒါသဘောပေါက်တော့ဟော့ွယ်တဲ့ဘုံကမင်းအဲ့ဒါမင်းကိုစားမဖြစ်စေနဲ့ကိုပွားပြအောင်ဟော့ဟေးတဲ့ဆရာတော်နော်ဟောဒါမှဦးစင်းတို့ဆရာတော်ဘုရားကြီးရဲ့ခြေဝါအောက်ကအမုံလေးအဆင့်ပဲရှိပါသေးတယ်ဦးစင်းတို့နော်အဲ့ဒါဆက်လက်ပြီးတော့ကြိုးစားပြီးတော့ဦးစင်းတို့ဆရာတော်ဘုရားကဒီယောဂီတွေညင်သွားပြီဆိုဟရိယရွှင်စည်းလေးဦးစင်းတို့ထည့်ပေးရတာအဲ့ဒါကြောင့်မဦးစင်းတို့ကဆရာကောင်းတပည့်ပါအာလုတ်ကြံပန်းနဲ့ခရုံးနဲ့ဘလို့လိုက်ပါတော့မနှက်ဖင်ကတရားတည့်ရင်ပန်းပန်ပြီးတော့တက်ခဲ့မှာခရုံးကြီးခရုံးကြီးစဉ်းစားကြည့်နော်ဆရာကောင်းတပည့်မှန်ပါပြီးတော့လုတ်လေကဲရပြီရောမနှက်ဖင်ကဆိုရင်ပန်းနဲ့ပန်းတက်ရတော့မှာနည်းနည်းလေးဒါတော့အရှင်ရလုံးလုံးသွားတာဘူးပြန်နော်ဟဲ့ဒါကြောင့်သူတော်ကောင်းนี่ကိုကိုတကယ်ချစ်တယ်ဆိုရင်တော့ဒါနသီလတမထားလောက်နဲ့လည်းအချိန်မကုန်သေးနဲ့ဟောအဲ့ဒါဝိပဿနာတရားသစ္စာတရားခန္ဓာဉာဏ်ရောက်တရားတွေနှလုံးသားထဲမှာကိန်းအောင်ကျူးစားဖို့မလိုဘူးလားမလိုပါဘူးအဲ့ဒါဥရိယဝိယဉာဏ်ယင့်တမနိဗ္ဗိဏဉာဏ်ဆိုတဲ့ဖြစ်ပြအဲ့ဒါဒီဘက်ကဓမ္မတွေကိုကျင့်ကြင်နဲ့မုံဉဏ်ဆိုတာဝင်လာမယ်အဲ့ဒါဓမ္မဝေဒဂရီဓမ္မစာရီတရားကျင့်သုံးတဲ့ဘုရားတရားကပြန်လဲဆောင်လျှောက်တာနော်အဲနောက်ဆုံးတော့ဣဒ္ဓမေဃဝိတ္တရဖြစ်ပြအစုံကိုမြင်တဲ့မဉဏ်ကြီးရပါလိမ့်မယ်တူတော်ကောင်းတို့လောက်ရမယ်လို့ကဥရိယဝေယဉဏ်ရင့်တန်ဖို့ဒီအလုတ်ကိုပဲကိုယ်ကလောက်ရမှာအဲ့တော့မိမိလောက်ရမယ်လို့ကဖြစ်ပြမြင်အောင်ဖြစ်ပြကိုပြန်ပြန်ကြီးမြင်နေအောင်ပေါ်လာတဲ့ဓမ္မကိုဖြစ်တာလည်းသိရမယ်ပြတ်တာလည်းသိရမယ်တရားနိုင်ရင်သိတယ်ပညာသိပြင်မှာကိုယ်တိုင်ကိုယ်ကြအလုတ်လုံရင်လည်းဉာဏ်သိသိအောင်調査ပေးပါအဲ့တော့ငါခုချိန်ဒီဖြစ်ပြဓမ္မကိုမမြင်သေးဘူးဥရိယဝေယဉာဏ်နှလုံးသားထဲမှာမကင်းမဲဆိုသာသနာနဲ့တွေ့ရချင်မနဲ့သေးဘူးကိုကိုကိုချစ်ရမရောက်သေးဘူးလို့မှတ်ပါသူတို့ကောင်းလေးဘုရားတော်ကြာကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးတူတော်ဆရာကောင်းသမားကောင်းရှင်မြတ်ကြီးကဒါလို့နိနံနေတရားတွေနဲ့ရှုနည်းရှုရရှုွက်တွေပေးနေတဲ့တန်နဲ့မှကိုကဟိုဖြစ်ပြဆိုတာပဲစီနေမှမသိသေးဘူးအဲ့ဒါဖြစ်ပြတစ်ချက်ကလေးတောင်မမြင်သေးဘူးဆိုဩငါလိုအပ်ချက်တွေရှိပါသေးလားငါကုကုကုကဲတင်တဲ့အလုပ်တွေဆက်လက်ပြီးတော့ကြိုးစားမှာပါလားဒါကြောင့်ဘုရားရှင်ကိုရောမကြီးကမန္လိကာမေဖုရားကြီးနဲ့ကောသလမင်းကြီးတို့ကိုဒီတရားလေးပေးတာနော်အဲ့ဒါကုကုချစ်ရင်ကုကုကုကဲတင်တဲ့အလုပ်ကိုလုပ်ပါတဲ့လို့ရတော့လက်ရှိခန္ဓာဘာသစ္စာနောက်ကသိတဲ့ဉာဏ်ကသေသောမဲ့ကိလေသာတွေကတမှုရိယသစ္စာတမှုရိယတွေချုပ်ရသိရညင်ရကအဲ့ဒါသစ္စာလေးချက်နှလုံးသားထဲမှာကိမ့်မတော့သူတော်ကောင်းတွေသူတော်ကိုကဲတင်တဲ့အလုပ်တွေနဲ့အချင်းကုန်ပါအောင်မလားတလဲသီးလေးလို့တကန့်စီထားပေါ့ဗျာနော်အဲ့တော့လောကထဲမှာနေပါသေးလောကဝကြွေကြီးပါသေးဆိုတဲ့အတိုင်းပဲတာရဲသမီးရဲ့စီပွားရေးလုပ်တရားကြီးတဲ့အလုပ်ကိုလည်းလုပ်တကန့်စီအဲ့တော့မိမိကိုယ်ကိုကဲတင်တဲ့အလုပ်တွေကိုလည်းလုပ်ပါအဲ့တော့ကဲတင်တဲ့လုပ်ဆိုတာနံပါတ်1ဥရိယဝေယဉာဏ်ဖြစ်ပြမြင်တဲ့ဉာဏ်ကြီးရအောင်ကြိုးစားအဲ့တော့နံပါတ်2ကကျတော့နိဗ္ဗိဏဉာဏ်အဲ့တော့ဖြစ်ပြမုံတဲ့ညံဒီညံကြီးကတော့တရောင်းတို့ဖြစ်ပြမြင်တဲ့ညံရှင်းတမ်းမှာဒီညံဘက်ကိုသွားနိုင်မယ်ဥရိယဝေယညံမရင်တမ်းမင်းကတော့နိဗ္ဗာန်ညံရောက်ဖို့ပဲလွယ်မယ်ဗျဟဲ့နောက်ဆုံးတော့ဖြစ်ပြအဆုံးကိုမြင်တဲ့မညံရအောင်ကြိုးစားပါဒါကြောင့်ညံ၃ညံနှလုံးသားထဲမှာမကိန်းသေးသမျှကာလပတ်လုံးကိုကိုချစ်ရမရောက်သေးဘူးလို့ဆုံးဖြတ်ပါဒါကြောင့်ကိုကိုချစ်လျင်ကိုပြုတ်ပြင်ပြောပါရဲ့လေကိုရှင်ကိုပြုတ်ပြင်အဲကြောင့်မိမိကိုပြုတ်ပြင်တဲ့ခန္ဓာရဝိပဿနာတရားတွေဒါနသီလသမထဝိပဿနာလုပ်ငန်းတွေခြေခံပြီးတော့ခန္ဓာရဝိပဿနာတရားတွေကိုစူးစမ်းမျိုးပွားများအထုတ်ပြီးမိမိကိုယ်ကိုပြုတ်ပြင်နိုင်အောင်ဆက်လက်စူးစမ်းပွားများအထုတ်ကြပါစို့လို့တိုက်တွန်းရင်းနဲ့나이စေတော်လို့တာတို့သုံးရင်ခေါ်